ဖြစ်စဉ်ဒီရဖြစ်စဉ်ဒီပင်ဘာတိရမယ်ဆိုရင်ပြင်းစဉ်ဒီပင်ပြင်းစဉ်ဒီပင်
ခြင်းစဉ်သိမြင်ပါတိတာလဲပယ်စဉ်သိတာပယ်စဉ်သိမြင်ပါတိမြဲချုပ်စဉ်ဟောဝိပဿနာဆိုအဲ့ဒီအစဉ်ငါမျိုးကိုထည့်ကိုရောက်ပြီဆိုတမာဒိဋ္ဌိကွာလို့အဲ့လိုသိအောင်ပရမမြတ်စွာဘုရားရဲ့ဒေသနာစဉ်ဟောစဉ်လေးကိုသိပလားဆိုတာဒါပေမဲ့စက်ကြရမှာပါတဲ့သစ္စာလေးပါဟောအနတ္တလက္ခဏာတော့မှာပါတဲ့အတ္တနန္ဒဟာလားအာဘိဘုဒ္ဓဆရာတော်ဘုရားဟောကြားတဲ့ပိဿတမောပတ်ကဟာဒါရီကဟောစဉ်အဲ့တော့သိလို့ရှိရင်ကျွန်တော်ကသစ္စာလေးပါးတော့သိရမယ်တရားလေးကိုသင်ပေးမယ်အတ္တအနတ္တတွေသင်ပေးရမယ်ပိဿတမောပတ်ထဲမှာပါတာလေးတွေကိုကိုယ်နေတယ်မှာမြင်ကြံအံစာဖြစ်ပြီးမှာကိုယ်ခန္ဓာထဲမှာဘလို့ဖြစ်နေရဲဆိုဖြစ်စဉ်လေးတွေကိုသင်ပေးရအဲ့ဒါသိပြီဆိုမှကိုယ်အဲ့မှာဘလို့ကျင့်တယ်ဆိုရင်ကျင့်စဉ်ကိုသိမှာဒီအပေါ်နခုမှမတည်ဘဲနဲ့အောက်ကသွားကျင်းလို့မရဘူး။ဒီမှာတော့အခုကဘယ်ရောက်ရောက်နေလဲဆိုဒီဟာကိုလာလာမေးတယ်လည်းမသုံးဘူး။အဲ့လိုလုပ်လို့မရဘူး။ဒီနှစ်ခုအရင်တည်မှဒီဟာကိုတည်။ကျင်းပြီးမှတော့ဘာရောက်ပယ်မှာ။ပယ်ပြီးမှပါလို့ချုပ်တာ။အဲ့ဒါကိုသစ္စာပြုလို့ရပါလေ။ဒါကဖြစ်စဉ်ဆိုတာပါလေ။ယုတ်တန်ဓမ္မသင်္ခါရတွေဖြစ်နေတဲ့အတွက်အဲ့ဒါဒုက္ခသစ္စာ။ကျင်းစဉ်ဆိုတာပါမက္ခသစ္စာပါမက္ကသစ္စာနဲ့ကြင်ရမယ်မက္ကင်ရှိပါမယ်ပယ်စဉ်ဆိုတာဘာကိုပယ်မှာသမုဒိယကိုပယ်မှာပါချုပ်စဉ်ဆိုတာဘာဒီရောဓာသစ္စာပါမြတ်စွာဘုရားဟောရင်လည်းသစ္စာလေးပါးကိုဟောပါလေဒီတော့ကျင့်လို့ရှိနေဘာဝဲတက်မှာသစ္စာလေးပါးကိုကျင့်ရမယ်မြတ်စွာဘုရားရဲ့တရားတွေကိုဘာလို့လေ့လာတော့မင်းသစ္စာသိဖို့ပါအဲ့လိုပြောတရားပါသစ္စာဤကိုစပလီဆရာတဲ့သစ္စာတော့သိပါတယ်ဟုတ်လားအမှန်တရားကိုသိပါတယ်လို့ပြောတတ်ကြပါဘူးဟုတ်ဘူးကျွန်တော်တို့သိတာအဲ့လေအမှန်တရားနည်းသုံးတယ်ရှိနော်အမှန်တရားကနည်းသုံးတယ်ရှိတယ်ကျွန်တော်တို့ကဘယ်နည်းကအမှန်တရားပဲတည်းတမှုရိနည်းကအမှန်တရားပဲသိတယ်ကျွန်တော်တို့လူတွေသိနေရတယ်ကိုယ့်ပုဂ္ဂိုလ်သိသိတယ်ငါအမှန်ကိုသိတယ်ငါအမှန်ကိုသိတယ်ဆိုဘယ်နေရာအမှန်လဲတမှုရိနေကမှန်တမှုရိသစ္စာနဲ့ထိုက်မှန်မှန်တယ်ဒါပေမဲ့ဘယ်အမှန်တရားတွေတော့မသိဘူးလဲဆိုတော့ပရမတ္ထနေကအမှန်တရားကိုမသိဘူးသစ္စာနေကအမှန်တရားကိုမသိဘူးအဲ့တော့အမှန်တရားကဘယ်လိုမျိုးရှိလဲ၃မျိုးရှိတမှုရိနေမှာအမှန်တရားတွေကိုရှိတယ်ပရမတ္ထနေမှာအမှန်တရားတွေကိုရှိတယ်ရိယသစ္စာနဲ့မှာအမှန်တရားရှိအဲ့တော့ဘယ်အမှန်တရားကအမြတ်ဆုံးလဲဆိုရင်ရိယသစ္စာနဲ့ကအမှန်တရားကမြင့်မြတ်ဆုံးအဲ့တော့ဒီဝိပဿနာတရားမှာလို့အထူးပြနာလို့ဆိုရင်သစ္စာနဲ့ကအမှန်တရားကိုသိတယ်လို့ရိယသစ္စာ၄ပါးကိုသိတယ်လို့တရားအထုတ်တာဆိုပထမဆုံးကျွန်တော်တို့ဖြေတယ်ပါမယ်ဘာလို့တရားဝိပဿနာတရားတွေအထုတ်ချင်တာလဲဟုတ်ပြီဒီရိယနဲ့ကသစ္စာလေးပါးအမှန်တရားကိုသိလို့ရှိရင်ဘာအကျိုးကျေးဇူးရမလဲ။ဒါလေးကလည်းအလွန်ရည်ကြီးပါ။ဟိုကျွန်တော်တို့ကမီယိုးလာရတယ်။တရားရှိခိုးလိုက်ရင်နိဗ္ဗာန်မြင်ရစုတောင်းလို့ရှိခိုးရတယ်။အဲ့တော့ဒီစုတောင်းတာနိဗ္ဗာန်ကိုတော့မဖြေတတ်ကြဘူး။အဲ့တော့နိဗ္ဗာန်ဆိုတာကျွန်တော်တို့အလွယ်ကူဆုံးနားလည်ရတယ်။ကျွန်တော်ကမြဲပါတယ်။ဘလို့လေးပြောတယ်ဆိုတော့နိဗ္ဗာန်ကိုချမ်းသာတာပါပဲ။ဒါပေမဲ့ချမ်းသာဆိုရင်လည်းချမ်းသာကအမျိုးရှိတယ်။ကျွန်တော်တို့ကလောကမှာသိနေတဲ့ချမ်းသာတွေအပြီးချမ်းသာ။မြတ်စွာဘုရားပြောတဲ့ပြီးတဲ့ချမ်းသာပါတော့အမီးကင်းတဲ့ချမ်းသာ။အဲ့တော့ကျွန်တော်တို့ကဟုတ်လားလူလောကမှာလူတွေကအားလုံးကလုံနေကြပါလေ။အဲ့ဒီချမ်းသာပါလေအမီးချမ်းသာတွေဒီသစ္စာလေးပါးကိုသိရင်ဘာရမလဲ။အမီကင်းတဲ့ခန္ဓာအဲ့ဒါဘလို့ဟာမျိုးလေလို့မြည်လို့ရှိပြီကျွန်တော်တို့ကဒီမြတ်စွာဘုရားကဒုက္ခကိုဖွင့်တဲ့အခါကျွန်တော်တို့သိတဲ့ဒုက္ခကမတူပါဘူးကျွန်တော်တို့ကလေခေါင်းကိုက်ရင်ဒုက္ခဖမင်းကိုက်ရင်ဒုက္ခတဲတဲ့နေရာရင်ဒုက္ခအဲ့လိုသိမြတ်စွာဘုရားအဲ့ဒါဘယ်ဟာနေရာသိရလဲသမုဒိနေရာသိမြတ်စွာဘုရားရဲ့သစ္စာနဲ့ဒုက္ခကိုဘလို့ပြောလဲဆိုဟဲ့တမုရိယရှိရင်ဒုက္ခရှိတယ်တမုရိယမရှိရင်ဒုက္ခမရှိဘူးအဲ့လိုလက်ဆောင်ပြပြောပါ
ဟောတဲ့အခါကျတော့ကျွန်တော်တို့ကဥပမာလေးဒူလေးနားလည်အောင်ဘယ်လိုသင်ပေးလဲဆိုတော့ကျွန်တော်တို့ကတိုင်းတဲ့နေရာရင်ကျမ်းသာတယ်တဲတဲ့နေရာရင်စင်းသမုဒိသစ္စာထိုက်တယ်မှန်လဲမှန်တယ်ဒါပေမဲ့မြတ်စွာဘုရားရဲ့သစ္စာနေရာကြည့်ရင်ဘလို့ဖြစ်သွားလဲဆိုတော့မြတ်စွာဘုရားကတော့အဲတိုင်းတဲ့နေရာပဲနဲ့တိုက်ပေါ်မှာသမုဒိရရှိရင်အဲတိုက်ရမယ့်ဒုက္ခတဲတဲ့နေရာပဲနဲ့တဲပေါ်မှာသမုဒိရရှိရင်အဲတဲရမယ့်ဒုက္ခမဟုတ်ဘူးကျွန်တော်တို့ဒီနားတယ်ဒုက္ခနဲ့မြတ်စွာဘုရားအစ္စံနဲ့ဒီဒုက္ခတော့ပွားတယ်။အဲ့မြတ်စွာဘုရားသမုဒိယရှိမှာဒုက္ခရှိတယ်။သမုဒိယမရှိရင်ဒုက္ခမရှိ။အဲ့ဓမ္မစကြာမှာပေါ်တာ။ခုဒီဟာလေးကဘာကိုဟောနေတာလဲ။ဘာကိုပြောနေတာလဲ။ဓမ္မစကြာရဲ့အဖြစ်ကိုပြောလိုက်။ကျွန်တော်တို့ကဓမ္မစကြာတွေရောဟိုကြွကြတယ်ဗျာ။နော်ဖက်လက်ဖက်ကြတယ်။အဲ့မှာငင်းနေပါလေ။အဲ့ဒါကပတ်ပွင့်နေမှာပေါ်တယ်။ဟဲ့။အဲ့တော့လူရဲ့လူကြီးတွေပေါ်တော့ညာမြေဒုတော်ပုံမိမဒုတော်နာမိတို့ကလေသင်္ကန်းဒီပြီဆိုအဲ့လိုကြီးတွေပြောတယ်ဒီမှာလူကြီးတွေပြောတယ်ကြားကိုအဖေမိန်းတွေပြောရတာအဲ့တော့ဒီမှာဥပမာလေးပြောပြတယ်သစ်ပင်လေးတို့အဖေကြီးအဖေလေးစားပေါက်တယ်ပေါက်ရပြေးကြီးလာရဲ့ပူသွားတယ်တည်သွားတယ်အဲ့ဒါသဘာဝနော်သဘာဝဘာပြဿနာမှာမရှိဘူးခုကျွန်တော်လည်းလေဝေးလာတယ်ကြည့်လာရဲ့ပိုးလာရဲ့တည်သွားတယ်။ဘာပြဿနာမှမရှိဘူးတဘာဝ။ဒါပေမဲ့ကျွန်တော်ပူနာသေးပုံပါလေ။သမုဒိယသွားမရှိနိုင်ဘူး။အဲ့ပူနာသေးပုံတဲ့ဒုက္ခ။ပူနာသေးပုံမှာသမုဒိယမရှိရင်အဲ့ပူနာသေးပုံတဲ့ဒုက္ခမဟုတ်တော့ဘူးနော်။မြတ်စွာဘုရားတို့ရဟန်းတော်ကပူနာသေးပဲမဟုတ်ဘူး။အဲ့ဒါဆိုရင်အာပူနာတို့တော့ပူပြီးတို့တော့ဒါပြီးတို့တော့တည်တော့မှာပဲဆိုအဲ့လိုကြီးဟာဟုတ်လား။ကောနာဒီမမတူပါမယ်တမှုရရှိနေတယ်ဒီမင်းစက်ကြတယ်ဘယ်တော့ရုပ်ခဲ့ရုပ်ခဲ့လေကိုရဲ့ကိုနာဒီပုံမှာတမှုရရှိနေတာမသိဘူးသူတမှုရရရှိနေတော့သူပူတဲ့ပုံကတူပါမယ်စင်းရဲ့ငါတော့ပူပြီးမာနာရီဝမ်လူဖြစ်အဲ့ဒါသူဘယ်လိုပုံမှာတမှုရရရှိနေတယ်အဲ့ဥခဲ့ပြီအဲ့ပုံမှာတမှုရရရှိနေမှာသူမသိကျွန်တော်တို့အဖေနဲ့အဲ့လိုပြောတာသူတရားတွေလုပ်ခဲ့ကြတယ်ဒါပေမဲ့သမုဒိယရှိရင်ဒုက္ခရှိတယ်ဆိုတော့ဒမစက်ကြရည်ရုပ်နဲ့လက်တွေ့ကြတယ်ဒီပါမလာတော့တရားနာလို့ပြောတယ်အဲ့ဒါလေးတွေကိုကျွန်တော်စပြီးတော့လက်တွေ့ကြတယ်ကိုဉဏ်နဲ့ပေါက်သွားတော့ဒီဟောပြောပြီးတင်ဖြစ်ပါတယ်ဟုတ်လားအဲ့တော့ဒါလေးတော့စပြီးတော့ပြီးလို့ရှိရင်ဝိပဿနာဆိုတာဟောစဉ်ဆိုတာဟုတ်လားဒီမြတ်စွာဘုရားရဲ့ဒမစက်ကြရည်အတ္တအနတ္တကိုသင်ပြီးမှမှာအဲ့ဒါလေးကပြိဿသမုပ္ပါဒေဒီဘာမှာအဲ့အရာဘောစင်နေမှာနောက်ဒီဟာလေးကိုခံရတဲ့မှာဘလို့ဖြစ်နေလို့ဖြစ်စင်နေတယ်တင်ပြမယ်အဲ့ကမှကျင့်စဉ်ရောက်လာမယ်ကျင့်စဉ်ရောက်လာရင်ကိုပယ်လိုက်တာလည်းသိမယ်ချုပ်တာလည်းသိမယ်အဲ့ဟာကမှဝိပဿနာပြည့်စုံတယ်အဲ့ဒါဝိပဿနာရှုတဲ့ရှုလို့ရသွားပြီကိုယ့်ကိုခံတဲ့ဘောဘောအိတ်ဘောဘောမှာလမ်းလျှောက်နေတဲ့ဘောဘောအကုန်ပွားလို့ရနော်မသိသေးခင်တော့သင်ရပြီနော်အဲ့တော့ဝိပဿနာဆိုတာစပြီးတော့မိစ္ဆာတဘာပါလေနော်အဲ့တော့ဒီမြတ်မှာစာမျက်နှာနှစ်မှာဘာဝတဲ့သစ္စာလေးပါနဲ့လုပ်ပြီးတရားအဲ့တော့ဒုက္ခသစ္စာတည်ခြင်းဒုက္ခသစ္စာပယ်ခြင်းညောဓသစ္စာဆိုင်ခြင်းငကသစ္စာပွားခြင်းဒီသစ္စာလေးပါနဲ့ဆိုင်ပြီးလုပ်တရားနည်းမျိုးဖြစ်ပါသည်ဒါကြောင့်ဒီပယ်ဆိုင်ပွားသည်လောကီသစ္စာနဲ့လောကုတ္တရာသစ္စာနဲ့ပဲနှစ်ပိုင်းရှိသည်လောကီသစ္စာနဲ့ကိုသိယူနှလုံးသွင်းနိုင်တော့လေလောကုတ္တရာသစ္စာနဲ့ကိုကိုယ်တိုင်မျက်မှောက်ပြုမှလာသိမြင်နိုင်ပြီအခြေခံလောကီသစ္စာလေးပါဒုက္ခဒုက္ခသစ္စာကိုပိုင်းခြားသိခြင်းဝိသတ္တနာဥပါဒသမုဒိယသစ္စာကိုပယ်ခြင်းကာယကံဝစီကံမနောကံထုတ်ရညောသစ္စာကိုစိုက်ခြင်းဓမ္မဒိဋ္ဌိဆိုသောဝိပဿနာမဲ့တင်နာမကိုပွားခြင်းဆိုသည်ဒီပယ်စိုက်ပွားသစ္စာလေးပါကိုနှလုံးသွင်းနိုင်တာကျွန်တော်တို့ဝိပဿနာထိုက်ပါအဲ့တော့ဝိပဿနာဆိုဒီမှာပညာမဲ့ခင်နဲ့သမာဓိမဲ့ခင်နှစ်မျိုးပေါင်းဖြစ်တော့မဲ့ခင်၅ပါးကိုသီလမဲ့ခင်၃ပါးနဲ့တပေါင်းတည်းပေါင်းမဲ့ခင်၈ပါးဇောဘွားများအထုတ်ရခြင်းဖြစ်သည်အများဖြင့်ယောဂီတို့ကို၎င်းအဆင့်ကိုပဲမလို့ဘွားများအဲ့တော့မဲ့ခင်၅ပါးဘွားပြီးဆိုရင်အဲ့မဲ့ခင်၅ပါးနဲ့မဲ့ခင်၈ပါးဖြစ်အောင်ဘွားတာပဲအဲ့ဒါဝိပဿနာအထုတ်တယ်လို့ခေါ်ပါတယ်ဝိပဿနာဆိုတော့မဲ့ခင်၅ပါးကိုတည်းကိုပြည့်စုံမှစပြီးတော့ဝိပဿနာထိုက်ပါတယ်ဘက်တင်နာမောဘက်တင်ရှိပါပြည့်စုံအောင်ပွားလာတယ်ဝိပဿနာပွားများအထောက်တာလို့ခေါ်ပါတယ်ဘက်တင်နာပါမတင်တော့ဝိပဿနာမထိုက်သေးပါဘူးဒါဟုတ်သဘောပေါက်အဲ့တော့ဘက်တင်နာပါပြည့်စုံအောင်မိမိကိုယ်တိုင်ပြည့်လို့ရတယ်
သမားရင်းမဲ့ကင်ကိုအများအပြားလုံးတက်ကြပါသည်ဝင်းလေးဖက်လေးပိန်ပေါင်းကြွရဲလမ်းနဲ့ချမ်းနဲ့စသည်တို့သည်သမားရင်းမဲ့ကင်လုံးများဖြစ်ကြပါသည်သူဖြင့်ဖြီးမှုသိမှုနာမှုတင်မှုကြောကြောရရတို့ကိုစားတော့အမှုတို့သည်လည်းအရှုကံတရားများဖြစ်ကြတော့လည်းပြညတ်တရားများသာဖြစ်နေကြ၍သမားရင်းမဲ့ကင်အတွက်သာဖြစ်နေကြပါသည်သည်ပရမတ်ဘဝင်းတတ်သောကြောင့်ဝိပဿနာဖြစ်ကြပါသည်သမာဓိကပ္ပမလုတ်တတ်ကြသည်သမာဓိဒိဋ္ဌိဆိုသောပညာမဲ့ကင်ဖြစ်ပေါ်ကြခြင်းဖြစ်ပါသည်ထိုအခါမဲ့ကင်၅ပါးမပြည့်စုံသောကြောင့်ဝိပဿနာလည်းမဖြစ်တော့ချေသမာဓိနယ်တွင်ကမျောပါကြပါသည်ထိုအခါအတိဉာဏ်ပညာမတိုးတက်လေပူအားထုတ်လေဖြစ်သောကြောင့်ပူ၍မျောပါကြနေသောသည်အတိဉာဏ်အားဖြင့်ရက်လေပြီးအားထုတ်ခြင်းဖြင့်မျောပါကြခြင်းဖြစ်လေသည်ကျွန်တော်တဖြင့်တွေ့ရပါသည်ချို့သူဆယ်နှစ်များနေရှိပြီးအားထုတ်လေသူတို့ကနေလိုက်လို့ပြင်းဟောတမာရီနဲ့တိတ်လို့မတွေ့သေးတာပေါ့နော်အဲ့တော့သူကတမာရီကိုပုံပုံချတမာရီရှိရဲ့နော်အလုံးကိုတိသွားမယ်လို့ထင်နေတာမဟုတ်ပါဘူးမြတ်စွာဘုရားလက်ထက်တမာရီမြတ်စွာဘုရားမဖြစ်ခင်တောဆတ်တော့ဘုဒ္ဓကတော့အလာရရတဲ့တွေ့ရတယ်အဲ့ဒီတမာရီကတိတ်ကောင်းပါလေသူတို့မှလေတမာဘ9ပါး10ပါးတွေရပါလေဒါပေမဲ့ဒီပရမတ္ထတာသစ္စာဆိုတဲ့နေဂရောမြောက်ခေတ္တ။ဒါမှလို့ဒီမြတ်စွာဘုရားပွင့်မှာအနတ္တကိုမြင်ပြောဒီပရမတ္ထသစ္စာတရားလေးသိခွင့်ရပါလေ။ဒါမှလို့မြတ်စွာဘုရားလည်းဒီပရမတ္ထနယ်ကိုရောက်ဖို့ရာနေသုံးနယ်သမုဒိယနယ်သမုဒိနယ်ကနေပရမတ္ထနယ်ကူရပါလေ။ပရမတ္ထနယ်ကနေသစ္စာနယ်ဝင်ရပါလေ။ဒီနယ်သုံးနယ်မှာပရမတ္ထနယ်ကိုသစ္စာနယ်လိုရောက်ဖို့ဆရာလိုပါလေ။တမာရီကောင်းပြီးသူ့ဘက်သူသိလိမ့်မယ်ဆိုတာမဟုတ်ပါဘူး။ဟုတ်လား။ဒါကိုလေနားလေကြားပါမယ်ဟုတ်လားအဲ့တော့သူကတမာရီပဲအစ်ပုံချပြီးတော့တမာရီနေနေသူတို့အာထုံရင်အာထုံတယ်အဲ့တမာရီတဲမှာပဲမျောပါနေကြရတယ်ဖြစ်ပါလေဒါလေးကိုသတိပေးရမှာနော်အဲ့တော့ကျွန်တော်ဒီတမာတင်ကပ်ပတ်လို့ဆိုတော့တမာတင်ကပ်ပတ်ရဲ့အခြေခံမှာစာနဲ့ကသုံးပါပါနေသုံးတဲ့ကိုသိရမယ်အတ္တအနတ္တကိုသိရမယ်အခေခန္ဓာနဲ့သဘောခန္ဓာသိရမယ်မြဲသောအိဋ္ဌာနဲ့မမြဲသောအိဋ္ဌာကိုသိရမယ်ဘနောရာနဲ့ဓမ္မယုံအာယုံဤသဘောကိုသိရမယ်။အဝိဇ္ဇတနာဥပါဒဏ်ဖုံးကိုသိရမယ်။ပြိစ္ဆာသမုပ္ပါဒိအကြောင်းအကျိုး၊ခန္ဓာ2မျိုးနဲ့သစ္စာ၄ပါး၊ခြင်းစိတ်နောက်စိတ်မဆိတ်၊အရှုကံအာယုံဖြစ်ပျက်၊အရှုဉဏ်မဲ့ဆိုပြီးတော့ကျွန်တော်ပိုင်းလေး7ပဲဖွဲပြီးတော့ဒီ3ရဲ့ပြင်ကိုဟောပြောပေးမှာ။အဲ့တော့ဒီအသက်ပါအကျဉ်းတို့ကိုတမ္မတေကပ္ပမှန်စွာကျမ်းစီသုံးသပ်နှလုံးသွင်းတတ်ပါလေ။ကိုယ်ပိုင်ဉာဏ်ဖြင့်သူများโยติสัพพติสิญญีนี่ဟုတ်ပဲမိမိကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်တယ်တမာဒိဋ္ဌိဖြစ်ပေါ်ပြီးမဲ့ကင်၅ပါးဖြင့်ဝိပဿနာရှုပွားနိုင်ပြီအဲ့ဒီမဲ့ကင်၅ပါးသာသုလတ္တောတ္တံဒါဟုတ်တယ်လေမဲ့ကင်၅ပါးရရင်ဘာဖြစ်လဲသုလတ္တောတ္တံဖြစ်တယ်အဲ့ဒီတော့အကျိုးများပါဒီ၅ခုတည်တော့ရင်သုလတ္တောတ္တံဖြစ်ပြီအဲ့တော့သုလတ္တောတ္တံဆိုတာဘာလဲသုလတ္တောတ္တံဒီတောတ္တံပုဂ္ဂိုလ်တို့သိရခြင်းအခြေခံသဘောတရားတွေကိုသိတတ်သောပုဂ္ဂိုလ်ဖြစ်သည်။တောတ္တံဒီဒိဋ္ဌိနိဝိသိကိစ္စအမြဲပြတ်ချုပ်ငြိမ်းခြင်းဖြစ်သည်။နာမရူပပရိစ္ဆေဒဉာဏ်ကိုဉာဏ်ရုပ်ကိုပိုင်းခြားသိသောဉာဏ်နဲ့ဒိဋ္ဌိအယူမားကိုဒီနာမရူပပရိဟောသိသောဉာဏ်ဒီဒိဋ္ဌိအယူမားကိုပယံဖြစ်ပြီးပစ္စယပရိကယကိုအကြောင်းတရားတွေကိုသိရှိတတ်သောဉာဏ်ဒီဝိသိကိစ္စကိုပယံဖြစ်ပါသည်။ဟမ်အဲ့တော့အဲ့အရာတွေကိုတဲ့စာတိကံစီတိမဟုတ်ပဲကိုယ်ပိုင်တိဖြစ်ပါကသုလတော်တာဘံခေါ်လိုက်ပြီတဲ့ဒီနာမယုပပရိစေတဉဏ်ဆိုတာဉာဏ်ရုပ်ကိုပိုင်းခြားသိတဲ့ဉာဏ်ဉာဏ်ရုပ်ကိုပိုင်းခြားသိမယ်ဒိစ္စယပရိတ္တဉာဏ်ခေါ်တဲ့အကြောင်းတရားတွေကိုသိစေတဲ့ဉာဏ်ဒီဉာဏ်နှစ်ဉာဏ်ကိုကိုယ်ပိုင်တိဖြစ်ပါကသုလတော်တာဘံလို့ခေါ်ပါမယ်ဒါစာလို့ပြောတယ်လက်တွေ့ကြတဲ့သူနဲ့တို့ဘာပြုတယ်လက်တွေ့ကြတဲ့ဒီအစင်သားမျိုးတည်းရအဲ့တော့ဘုရားရှင်ဤဓမ္မဒေသနာများသည့်အရိယသစ္စာကိုထိုးရင်းသိမြင်နိုင်အောင်သွန်သင်ဆုံးမဟောကြားထားတော်မူသောပညာရပ်များဖြစ်ကြပါသည်၎င်းပညာရပ်ဖြစ်တဲ့စနိတိကျ၄တာဖြင့်အထုသိပါသည်ဆိုတာဝိပဿနာဆိုတဲ့စနိတိကျသိအထုရပါဆိုတဲ့သိသိဒီလိုပါဒါလေးပြပြအဲ့တော့ဒီဝိပဿနာနဲ့နေသုံးတယ်ဆိုပြီးနောက်ဆုံးနဲ့တက်ပါလေဟိုမှလည်းကျွန်တော်တို့ဒီဒီနိုင်ရှိမှလည်းပေါ့နော်ဒီနေသုံးတယ်လေးကိုဝေဒနာပြထားပါအဲ့တော့သမုဒိနယ်မှာငါသူတော်ယောက်ျားမင်းကပုဂ္ဂိုလ်တ attva တွေရှိပါတယ်အကောင်းအဆိုးတွေလည်းရှိတယ်အတ္တအကြောင်းအကျိုးတွေလည်းရှိတယ်နေဆာဆိုမြဲတယ်ဒုက္ခဆိုချမ်းသာတယ်အတ္တဆိုငါဥစ္စာဆိုတော့ငါဥစ္စာဆိုတော့ယူမှာမြတ်ရှိ၍နှလုံးသွင်းပါပါတယ်သမုဒိနယ်
ပရမတ်နေရာတဲ့ကတည်းကတော့ယုတ်တဲ့တပါခန္ဓာ၅ပါးပဲရှိတယ်အကောင်းဆုံးမရှိဘူးအနတ္တအကြောင်းအကျိုးပဲရှိတယ်အနိစ္စဒုက္ခအနတ္တအယူမှန်ရှိပြီးနှလုံးသွင်းမှန်တယ်သစ္စာနဲ့ကျတော့လောကီသစ္စာ၅ပါးပြီးတော့ဒုက္ခသစ္စာနဲ့ဒုတိယသစ္စာလောကုတ္တရာသစ္စာ၅ပါးပြီးတော့နိရောဓသစ္စာနဲ့မဂ္ဂသစ္စာတို့သစ္စာ၅ပါးပဲရှိပါတယ်အဲ့တော့ဝိပဿနာဒီသစ္စာ၄ပါးကိုသိမြင်ရင်မျက်မှောက်ပြန်ပြီးအထောက်ရတဲ့ဖြစ်တဲ့သမုဒိနေမပရမတ်နယ်တို့ကိုရသည်ပရမတ်နယ်ရောက်မှသစ္စာနယ်ဝင်တာသမုဒိယပေတဲ့ဒုက္ခချုပ်ခြင်းနိရောဓဆိုင်ခြင်းတို့ကိုမဲ့ခင်ဖြစ်ပါပွားများခြင်းဖြင့်ဆောင်ရွက်ရတဲ့ဖြစ်သည်သစ္စာနယ်တွင်သစ္စာ၄ပါးဆောင်ရွက်ပစ္စည်းပါကသမုဒိနယ်တွင်သမုဒိယမရှိတဲ့ဒုက္ခခြင်းကနိရောဓအပြင်လောကတောင်းကျိုးတို့ကိုတဝင်းခြင်းဆင်ခြင်းတို့ကာယကံဝေစီယမနောကံတို့ဖြင့်ဆောင်ရွက်နေတိုင်းအဲ့ဒီဆိုတာဆာလိုပြောတာဆာလိုကဒီကပြောနိုင်တာဒါပေမဲ့ဆာလေးတွေလည်းပေးထားကြပါလေ။ဒါနဲ့ပြောပြီးဒီအချက်နဲ့တရားများတယ်အိမ်ပြန်သွားရင်ဒီကမဖတ်ပြီးတော့ဘူး။အဲ့တော့ဒီဆာဒီလေးပြီးတဲ့ပြန်ဖတ်လို့ရှိရင်သိအောင်ပေါ့နော်။ဒါရင်းပြီးနေဖြစ်ပါလေ။အဲ့တော့ဒါတို့နားလည်အောင်ရှင်းရမယ်ဆိုရင်သဘောပေါက်အောင်ရှင်းရမယ်ဆိုရင်ကျွန်တော်ကဗာလီနဲ့ဥပမာပေးလေ။သမုဒိနယ်မှာလေကျွန်တော်ဒါနရည်လည်းလုပ်တယ်သီလရည်လည်းစောက်တယ်သမထရည်လည်းပွားများတယ်ပွားများတော့ဗာရတယ်ပွားများလို့ရှိရင်ဒီဒါနသီလသမထဘာဝနာကောင်းမှုကြောင့်လူချမ်းသာနတ်ချမ်းသာတွေရမယ်ဟုတ်လားအဲ့ဒီတိုင်းပဲဒီသမုဒိနေရဘာနဲ့တူလဲဆိုတော့အိမ်မှာဆေးမီးလိုနဲ့ကုလားတယ်အိမ်မှာတောင်းလိုက်ကြရင်ပါရာဆီတမောလေးတားလိုက်အာကိုကိုရင်ဗာဆေးလေးတားလိုက်ချောင်းဆိုးရင်ဗာဆေးလေးတားလိုက်ဆိုတော့ဘလို့တနေ့ဒီယောဂတော့ပြတ်သွားတယ်အဲ့ဒါကတမူရိနဲ့တူတယ်။အဲ့ဒီတော့ဒီဒီတော့ဒါနသီလသမထလောက်တာလူချမ်းသာနတ်ချမ်းသာတကယ်တမ်းဟာဒီလူချမ်းသာနတ်ချမ်းသာအနေပဲကြော်လွန်သွားတယ်နိဗ္ဗာန်ချမ်းသာရဖို့တောင်တော့အဲ့ဒီဒါနသီလသမထလောက်နဲ့မရတော့ဝိပဿနာသွားဝိပဿနာသွားဖို့ဆိုဘယ်ဒီပရမတ်နေကိုဝင်ကြရပါမယ်။အဲ့ဒီတော့ဒီပရမတ်နေကလောကဥပမာနဲ့ဗာနဲ့တူလဲဆိုလို့ရှိရင်အိမ်မှာတံပန်ကုလို့တော့မပြောင်းတော့ဘူး။မပြောင်းလို့ရှိရင်ဒီမှာတော့ဆေးရုံတဲရမယ်။ဆေးရုံတဲရတော့ဘာလို့လဲ။သူရစ်စစ်စစ်ဓမ္မရဲ့အာထွာဆောင်ရဲ့အဲ့ဟာလေလုံးရလုံးတဲ့ခါကျတော့ဟောဒီဘိုင်းကတော့ယောဂကောင်းတယ်ဒီဘိုင်းကတော့မကောင်းဘူးပေါ့နော်။အဲ့ဒီဘိုင်းကယောဂရှိတယ်ဒီဘိုင်းကယောဂမရှိဘူးဆိုတော့အဲ့ဒါပရမတ်နေမှာလေဒီကောင်းတဲ့စိတ်တွေစိတ္တတွေမကောင်းတဲ့စိတ်တွေစိတ္တတွေခွဲကြရတယ်တူတယ်ပရမတ်နေတယ်တော့တူတယ်ဟာအဲ့လိုလုပ်တဲ့အခါမှာဩယောဂရှိပြီဒီဘိုင်ထဲကယောဂကိုခွဲထုတ်မှကြောက်မယ်ဆိုလို့ရှိရင်ဘယ်ဝင်ရလဲဆိုခွဲစိတ်ခံဝင်ရတယ်ခွဲစိတ်ခံဝင်ဒါဘာနဲ့တူလဲဆိုသစ္စာနဲ့ဝင်တယ်တူတယ်ပရမတ်နေမှာကောင်းတဲ့စိတ်တွေကောင်းတဲ့စိတ္တတွေလည်းရှိတယ်မကောင်းတဲ့စိတ်တွေမကောင်းတဲ့စေတသိက်တွေလည်းရှိတယ်အဲ့ဒါတွေကိုဘယ်မှာပယ်ရမှာလဲသစ္စာနဲ့ရောက်မှာပယ်ရတာအဲ့တော့ဒီဟာလာကျွန်တော်ဘိုင်ထဲမှာယောဂရှိတဲ့ဆိုဘယ်ဝင်လဲဘယ်စိတ်ကံဝင်ဘယ်စိတ်ကံဝင်အဲ့ယောဂရေကိုဘယ်ထုတ်ပြလိုက်ပြည့်လို့ရှိရင်ယောဂပြောက်သွားပြီယောဂပြောက်သွားရင်ဘယ်စိတ်ကံနဲ့ဘယ်မှာအကြိုက်မနေဘူးထဲထုတ်ပြီးလိုက်တယ်နဲ့ထုတ်ပြီးတော့အောင်းရင်အိမ်ပြန်နေအိမ်နဲ့နေရသူပါဖြစ်တယ်ယောဂပြောက်ချမ်းသာတော်ပြီအဲ့ဒီတိုင်းပဲကျွန်တော်တို့ပရမတ်နဲ့ပါလေမကောင်းတဲ့စိတ်တွေစေတသိက်တွေကိုလေလောဘဒေါသမောဟတရားတွေသစ္စာနဲ့ပါလေမကနဲ့ပဲလောဘဒေါသမောဟဆိုတာဟာဒီအရာတွေကဘာတွေလဲဆိုတော့သမုဒိယသစ္စာမကောင်းဘူးဒါတွေကိုကျွန်တော်တို့သစ္စာနဲ့မှာဘာနဲ့ပဲမကနဲ့ပယ်လိုက်မကနဲ့ပယ်ပြီးလို့ရှိရင်ဒီသစ္စာနဲ့မှနေစရာမလိုဘူးသမုဒိနဲ့ပဲပြန်လာဟောကိုဒီမှာမိသားစုတွေအိမ်မှာပဲပြန်လာတာလာပြီးဒီမိသားစုတွေတားရသမီးတွေဒီတိုက်တွေကားတွေနဲ့ပဲနေမှာပဲဒါနဲ့ तू ကဘာမရှိတော့တော့သမုဒိယမရှိတော့သမုဒိယမရှိတော့တဲ့အတွက်ခုနကပြောခဲ့ပြီမြတ်စွာဘုရားသမုဒိယရှိမှဒုက္ခရှိတယ်သမုဒိယမရှိရင်ဒုက္ခမရှိဘူးဟောခုသမုဒိနယ်မှာယောက်ျားတွေမိန်းမတွေနေပြီနဲ့သမုဒိယရှိနေတာတားရသမီးတွေရှိတာပဲသမုဒိယမရှိတော့တဲ့အတွက်ဘာမရှိတော့ဒုက္ခရှိတော့ဒုက္ခဖြစ်သူဘာဖြစ်နေရောတာလဲအာသူကသမုဒိနယ်မှာနေပြီးတော့သမုဒိယမရှိတဲ့ဒုက္ခကြီးဒုက္ခကြီးကသူနေနိုင်တော့လား
你那道理不老讲人家这边，俺都过年了是人，过钱了了是人，过年办会办会年，过平安都过年十三天了，俺都没钱了啦，钱哪里？哎呦，俺那一点不一点，过年钱哪里？过年办的那六连过，钱哪到了？老讲的别啊，过年钱哪里？过年哪里？钱哪里？哎，你懂吗？哎，钱哪？不如钱哪里？是不是？啊，没别的，钱哪？没钱拿到嘞，我们带点干的，水的生的些，就那边带些东西。带哪路没叫没，还有啥生的？你把带些东西，你把不露面的，带些的露白的，对吧？带些的露白就变成带哪路养来呀？为着带哪路弄钱的，就把变成生的。带些东西就来保护哪路钱的，明白？都没的，没钱拿，没拿的，带点水的生的，没的不来没的。别跑来没得，狗狗过来没得，狗狗过来见嘛你们就见哪，狗狗过有个这边没见嘛，然后就就跑去了，谁呀？见哪里没见嘛？狗狗过来没见嘛？没有啦，没得，那没见哪？人说阿爹呀，困难了嘛？他屋里阿来白来哟，他屋里阿没事的，都看来没事哟，哎，都看没事的，见哪去了？没见呢，见哪？该事的见哪嘞？该没事的见哪嘞？天天你阿来见哪嘞？啊，对吧？爸爸比不是咯，俺都吃那面不落钱了啦。哎呀喂，老哥他顶到不提多事的，呀，你喏，好啦，你说别个那天怎么做的很难听，哎，你说别个那天做的有点么招来不及不？哎，哎，把这顶下个，伊很难过了一段变，阿甘路不咯？变了咯，做哎很难过了一段，我都招那个不进牛都么做打输了。是咯，叫你看到第看看那个写到一个喏，人家我一般顶呢，对吧？我来看下喏，我那讲说我叫我说的，对吧？在这个里面考的，哎，那个是那都考的，对不对？我们家考的，那么考的，我都叫你看一下，你还拿过了一个，金牛多嘛是？那那对吧？哎，领导比如都这个是，哎，孙子孙子叫了，喏，叫了大家啊，把路。Saya lagi memandang, saya lagi, eh ni ya, nu dong menunggu, no? Eh, dah sini baik kan? Biar saya lagi sahut dan terbina kerja. Tapi dia dah jual, naik jadi tombik. Wajah nak kerja jadi, wajah tu dong melalui wajah jual. Eh, misteri yang sih, dong bu, yang dia ni harus kerja, kerja. Apa yang dia kerja ni? Jauh dia buang mana? Sumsa, sumsa ni. Eh, dah tahu sum, karena tu dia anu kerja. Kalau langsung dia suap dia ada tempat ni, loh. Tua dia nak jam. Sebenarnya pun dia ia dah punya nama program Wiza ni. Tu aku tu kan belau dia ni tu. Sebenarnya pun dia ia kau yang ni sungai tu. Sebenarnya pun dia kuroi bah sungai meyak. Tu aku tu kan belau dia ni. Kalau sebenarnya pun dia kaya ni sungai ni. Sungai ni tu tu begini telai tu je ni. Telai tu ni sungai meyak. Sebenarnya pun dia ia kaya ni tu tu begini. Kaya ni mah dua puk tu di puk begini ni, loh.哎，我们海南片嘛，不老民事啊，这个不老阿古多周边的是了，喏，台湾呢，就广片的，海南片的，海南片还在哦，海南片的强大在的，广片的都不老民间的，从啥呀来，这个啊呗，从不啥来，妈妈不顾，民间的强大我们的表面的，如果从不啥呀，谁呀，你看啦，对吧？对，好啦，那阿比。Kalau api cendera ni, dua kalau jin, kalau, kalau, ni kalau jauh dia lah. Iya, di tiari ya kalau jin, si le cendera, si le cendera, api kenderan. Kau jemari le cendera, berjemari le cendera. Ubi na canggah lagi, si lo canggah lagi, si lo tengkong. Ah, namun, eh, api kenderan cendera tu jenuh, bukan karya, kuamnya ada juga. Eh, asal. Nipun kamu jodoh, nipun zaman. Mungkin eh, China, kerja China nama Yoshima tu, tapi tiup ni, tiup bayi main ni mana tiup, no? Jangan ni yo, tiup aje. Ayo, di nedo nesuale, nale tawi, di nedo nelu, bajau, mana? Di desa ni yau mah, temuria ube, temuria apa ni dah kena duka, ni na. Ayo mah, mungkin eh, China, ya, sokan yo, nedo ni ni ber. Ini, nale bawa. Ini dah sabi ya, sabi ni nama apa? Yang bukan ini, wibat nama. Wibat nama, cina main yang wibat nama, puan yang main yang bawa nama.
You better not take it away now. Mind you, my face is young. You see a break in your power. You know, you see a break in your body. But John, you never do anything, don't you? The movie never, John, you were at that. But a man, John, you were at that. This son, John, you were at that. Or at that, the valley, the Jodia, or my baby, you know, die. So, yeah, you do, Julia. เจ้าเนี่ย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 เจ้าเนี่
အတ္တလေးရှင်းပြအတ္တဆိုတာလည်းဆိုအကျိုးတရားပါဆိုအကျိုးတရားပါမှာအစိုးဟိုမှာလက်ထုတ်နေတယ်အဲ့ဒီလက်ထုတ်တယ်ငါတီးတာလို့ပြောကြည့်အဲ့ဒီလက်ထုတ်တယ်ငါလောက်အဲ့လိုဒီအဲ့တော့ဒီအတ္တဆိုတာတော့အကျိုးတရားပါမှာအစိုးရအဲ့ဒါလေးကိုအများတဲ့ဒီဥပမာလေးနဲ့ရေးပေးပါဟုတ်လားဒါလည်းတွေ့အောင်ဒီဟာရေးပါဘောရေပူရာမီးပူလို့မီးရောင်ရေပူရာကျိုးအဲ့တော့မီးပူလို့ရေပူရဲဆိုရင်မီးဆိုတဲ့အကြောင်းတရားကရေပူရင်းဆိုတဲ့အကျိုးတရားကိုမဆိုးရမြင်လားတဲ့သမုဒိအလုံးသိသမုဒိနဲ့အမြင်အတ္တအမြင်ဆိုးရနေလေကွာအဲ့တော့ကျွန်တော်ပရမတ်တရားဘယ်လိုမြင်မှာဆိုပရမတ်တရားတော့အတ္တမဟုတ်တော့အနတ္တရောက်နေတယ်ဒီမီးရဲ့မှာဘာပါလဲတေဇောဓာတ်ပါလေအဲ့ဒီတေဇောဓာတ်တွေကပရမတ်သဘောကတင့်နေမှာပဲချုပ်ပြောက်တယ်လုံးဝနေရာရှုတောင်းရင်မရှိဘူးနောက်လို့မီးရဲ့အပူကရေထဲပြောင်းရင်လုံးဝမရှိဘူးဒါအနတ္တပရမတ်အမြင်ပရမတ်ရဲ့ဖြစ်တဲ့နေရာမှာချုပ်ပြောက်တယ်နေရာပြောင်းရွှေ့ချင်လုံးဝမရှိဘူးဒါပရမတ်နေအဲ့တော့ဆရာရဲ့အဲ့ရဆိုရင်ဒီဂျေကဘလို့တော်ဆိုမေးစရာဖြစ်တယ်ရေထဲမှာပထမတော့ဘာပါလဲဆိုတော့ပထမတော့အေးတဲ့တေဇောတက်သူကတေဇောကပူတာလဲတေဇောပဲအေးတာလဲတေဇောပဲနော်ဇောဆိုတာအေးတာလဲတေဇောပဲပူတာလဲတေဇောပဲပထမရေထဲမှာတော့ဘာရှိလဲအေးတဲ့တေဇောတက်ရှိတယ်အောက်ကဒီမီးဆိုတဲ့အကြောင်းတရားကဂျေဇုနဲ့ပြုလိုက်တော့လေဒီအေးတဲ့တေဇောတက်ဒီဘာဖြစ်လဲချုပ်သွားချုပ်သွားပြီးတော့ပူရဲတေဇောတက်တယ်ဟာအတိအသေးဖြစ်ပေါ်လာသူ့သဘောသူဆောင်ပြီးတော့အတိအသေးဖြစ်ပေါ်လာသူ့သဘောသူဆောင်ပြီးတော့ဒီဖြစ်ပေါ်လာအနတ္တဆိုလေအစိုးမရဘူးသူ့သဘောသူဆောင်တယ်ပါဇက်ကတော့ကျွတ်တယ်လေတကယ်တမ်းနဲ့ကြည့်လိုက်ရောဘယ်ရောက်တော့မှမသိဘူးလေဒီလိုနားမလဲဒီမီးတဲ့အပူတက်ကတော့ရေထဲကိုကူပြောင်းနေလုံးဝမရှိဘူးဒါနဲ့ဒီဘက်ကမီးဆိုတဲ့အကြောင်းတရားကိုကျေစုပြလိုက်ရောရေတွေကအေးနဲ့တေဇောတဲ့တွေချုပ်ပြီးတော့ပူတဲ့တေဇောတဲ့တွေသူ့သဘောသူဆောင်ပြီးတော့အစ်စ်တစ်တွေဖြစ်လာတာဒီပူကဒီတရားနေဒီစက်ကိုပူသွားတာမဟုတ်ဘူးဒီရေထဲမှာပဲပူတဲ့တေဇောတဲ့ကသူ့သဘောသူဆောင်ပြီးအစ်စ်ဖြစ်လာအဲ့ဒါကြမှာသူ့သဘောသူဆောင်တဲ့အနတ္တကြောက်သွားတာအဲ့လိုသိလို့ရှိရင်နတ္တအကြောင်းအကျိုးကိုနားလည်တယ်ပရမတ်နဲ့ကြောက်အဲ့လိုမှမနေဘူးအာမီးပူလို့ရေပူတယ်ဆိုလို့ရှိရင်အတ္တအကြောင်းကျိုးသမုဒိနဲ့လူတိုင်းသိတဲ့စရာမလိုဘူး။ဒါမှမဟုတ်ဒီပရမတ်တွေကိုရောက်ဖို့ရတယ်။သင်မပြီးအသိနဲ့။နောက်တစ်ခုဒီထဲမှာရေးတာကရှင်းအောင်ပြောပြပြ။ဒီကျွန်တော်တို့ဒီမှာ၄တိုက်လို့သိရွက်လုပ်တယ်ဆိုရင်၄တိုက်တာကအကြောင်းသိရွက်လုပ်တာကအကျိုး။၄ကြီးကသိရွက်ဖို့အစိုးရပဲ။အစိုးရနဲ့သမုဒိနဲ့မှာတော့အဲ့ဒီတိုင်းပဲနားလေ။ပရမတ်နဲ့ကြပါဘူးလေထဲမှာရှိရဝါရောတက်လေထဲမှာပဲချုပ်ပြောက်တယ်ဒါကသူကကျေးဇူးတူလိုက်တဲ့အခါကျမှဒီတိရွတ်တဲ့မှာပရမတ်ဘာရှိတယ်ဆိုတီငိန်ဝါရောရှိတယ်အဲ့ဒီတီငိန်ဝါရောကဒီဘက်ကလေတက်ကြလဲကျေးဇူးပြုရောတီငိန်ဝါရောချုပ်ပြီးရောတိရွတ်တဲ့မှာတော့ဘာပေါ့လဲလှုပ်ရှားဝါရောဟုတ်လားတိရွတ်တဲ့မှာလည်းဘယ်လိုဒီဇောကဘောဝါရောတက်တက်သက်ရှိရှိတော့အဲ့ဒီတိရွတ်တဲ့အလှုပ်ရှားဝါရောတော့တိရွတ်လို့ချင်းဖြစ်တယ်လေကဝါရောတိရွတ်လို့လားဟုတ်ပါဘူးအဲ့ဒီမှာတိရတဲ့ဝါရောသူ့သဘောသူဆောင်ပြီးတော့လုပ်တယ်။ဒါမှမဟုတ်တိရဲလုပ်တယ်။အတ္တနဲ့အနတ္တအဲ့လိုနားလေ။ဆရာရဲ့အဲ့ဒီပြောရင်ဟ
ဟုတ်လားဘာအကျိုးရှိတယ်တော့အဲ့ပရိသတ်သဘောပတ်တဲ့ကံအဝိဇ္ဇာဖြစ်စေကျေးဇူးပြုတယ်ဒီလိုနားလည်မှာအနတ္တမြတ်ဒီလိုနားလည်မှာအတ္တရဲ့ပရိသတ်သဘောပတ်ကိုလေ့လာပြီးတရားပြရာဦးဖြစ်တယ်နော်အဲ့လိုဖြစ်တယ်အဲ့တော့ဒါလေးကိုတကယ်ပြောမယ်ဒီမိကအကြောင်းတရားမိဘူးလားဒီရေဘူးလားအကျိုးတရားအဲ့ဒါဒါလေးကိုစပြီးတော့အကြောင်းအကျိုးကိုအတ္တအနတ္တနဲ့စပ်ပြီးတော့နားလည်ဝင်ရမှာပါအဲ့တော့ဒီအကျိုးတရားကကိုယ်နဲ့တကယ်တမ်းမဆိုင်ဘူးအကြောင်းပြည့်စုံဒီအကြောင်းတရားမီးပေးလိုက်တာနဲ့လေဒီရေတွေကပူတဲ့ဟာတွေသူ့ဘောသူဆောင်ပြီးတော့အသေးသေးလေးဖြစ်ပေါ်တယ်ကိုကဘာနဲ့ပဲဆိုင်တယ်အကြောင်းတရားနဲ့ဆိုင်တယ်ဒီရေကိုတော့ကိုကမီးထုတ်ပြရတော့အောက်ကမီးပူပြရတော့ကိုနဲ့ဆိုင်ရေကူတာကိုနဲ့ဆိုင်ဆိုင်မူဒီမီးပေးလိုက်တဲ့ဒီရေထဲကအေးရတင်စောတဲ့အချုပ်ပြူပူတဲ့တင်စောတဲ့တရားသူဘောသူဆောင်ပြီးတင်းတင်းဖြစ်နေတယ်။ဒုတိယကုနဲ့ဆိုင်ကဘယ်မှာလဲဆိုင်အကြောင်းတရားတော့ဆိုင်ဘယ်မှာတက်ပြန်။အဲ့ဒီမှာတော့အများကြီးပြောတယ်တွေးရအောင်ဒီစားတဲ့ပုံလေးပဲအခန်းတစ်ခန်းနဲ့ပေါင်းနေတယ်။အဲ့ဒီပေါင်းကြီးကိုပြင်ထုတ်လိုက်ဆိုဟဲ့ပေါင်းပြင်ထုတ်ပေါင်းပြင်ထုတ်ဘလို့မဖြစ်လို့လဲ။ကိုကဘာပဲလဲဒီပဲထုံးတာဒီထုံးတဲ့အကြောင်းတရားပဲဟုတ်လားအဲ့ပေါင်းကြီးပဲကိုလို့ဆယ်လို့ဘလို့အကျိုးတရားကိုလည်းဆိုင်ဆိုင်ဘူးကိုကဘာနဲ့ပဲဆိုင်အကြောင်းတရားနဲ့ပဲဆိုင်ရရရနော်ဟုတ်ပြီအဲ့ဆိုဝိပဿနာတည်အောင်ပဲအဲ့ဒါဒါမင်းတည်သွားလို့ရှိရင်မာတိလာဝိပဿနာတည်လို့ရတာဟုတ်လားဝိပဿနာဘလို့ဝိပဿနာကိုတည်မှာလဲဆိုတော့ဝိပဿနာဒီလောက်ဒီမှာတရားအထုတ်ခဲ့ကြည့်တဲ့အကုန်သိပါလေမျက်စိနဲ့အစင်းနဲ့တိုက်ရင်ဘာပေါ်လဲမြင်စိတ်ပေါ်တယ်ဟောမျက်စိနဲ့အစင်းနဲ့တိုက်တာဘာလို့ကြောင်မြင်စိတ်ကဘာလို့ဟောမျက်စိနဲ့အစင်းနဲ့တိုက်တာဘုံနဲ့ဆက်ကိုယ်ကလိုက်လိုက်တိုက်ပြီးနေလက်လိုက်ကြည့်တာအစင်းနဲ့လိုက်လိုက်တိုက်ပြီးနေဘုံနဲ့မဆိုင်ဘူးလားဆိုင်တယ်မြင်စိတ်ပေါ်တာဘုံနဲ့ဆိုင်ဆိုင်တော့ခုဒီတော့မြင်စိတ်ကဘုံနဲ့ဆိုင်နေတာအဲ့အတားဖြစ်အဲ့ဒါကိုဒီမြင်စိတ်ကဟိုနဲ့မဆိုင်ဘူးလုံးတက်လို့ရှိရင်နတ်တာရောတော့ဒါလေအတားမြင်နတ်တာဖြစ်တယ်တော့တော့ဖြစ်တာပဲအဲ့လိုဒီကသူကမြင်စိတ်ကငါမြင်နေဆိုင်ဟုတ်တယ်ဟုတ်လားဘယ်လိုကြည့်လဲဒီအဲ့ဒီမြင်စိတ်ကကျွန်တော်အဲ့ဒီမြင်စိတ်ကနေလေကျွန်တော်တိုင်းကြည့်နေတယ်လို့မပြောမိနေလေအဲ့သဘောကြီးဖြစ်မြင်စိတ်ကြီးနဲ့ဟိုကြည့်တိုက်ဒီကြည့်လိုက်ကျွန်တော်ထဲမှာမြင်မြင်ရှိနေတယ်လို့ကျွန်တော်ယူဆတယ်ဒီမှာမျက်စွာဘာဟောစင်လို့ဒီကဘာလဲဟောစင်ခဏမမျက်စိနဲ့အစင်းနဲ့လည်းမမြင်စိတ်ကဘာလဲမြင်စိတ်ကအရင်နဲ့ရှိမနေဘူးအဲ့တော့ဒီအစင်းဆိုအစင်းကဘုဘက်ကကျင်းပြူမှာလာပြီးမှမိရကျင်းသူပြုတယ်လို့အစင်းကကျင်းသူပြုလိုက်မှာမြင်စိတ်ကအတိတ်ပေါ်လာတယ်ကတော့မိရကျေသူပြလိုက်ပါရေတွေကပေါ့အဲ့ဒါမှအစင်းကကျေသူပြလိုက်ပါရေတွေတိရတဲ့ပေါ်လာကျူရတယ်အဲ့ဒါကိုပထန်းပထန်းလာအရဟတ်ပစ္စယောဟောအဲ့ဟောဝိပဿနာကျင်းရမှာသူကဟေတုပစ္စယောအရဟတ်ပစ္စယောတော့စီးချတယ်ဝိညာဉ်ပတ်ပတ်လည်းအနေကင်းအောင်ဘုရားမဟုတ်ဘူးဒီလိုဝိပဿနာရှိဖို့သင်ပေးတာဒီနော်တို့ကဘုရားကအာယုံကကျေးဇူးပြုလို့ဒီအာရမဏပစ္စည်းရောဆိုအာယုံကကျေးဇူးပြုလို့မြင်စိတ်ပေါ်တယ်လို့မသိဘူး။ဒီတော့မြင်စိတ်ချက်ရှိမြင်စိတ်ကြီးနဲ့လိုက်ကြည့်။အဲ့ဒီမြင်စိတ်ကြီးကိုလည်းငါမြင်တာငါစိတ်အဲ့လိုကြီးသိနေတယ်။မြင်လား။အဲ့မှကျွန်တော်တရားတော့ဘုမမြင်အောင်ဘလို့အားထုတ်လို့အဲ့ဒါမပြောင်းဘူးလေ။အဲ့လိုနှလုံးသွင်းရမှလည်းမသိဘူး။အဲ့လိုကြီးတို့မှားနေပါလေ။ဘယ်မှာမှားနေတာပါ့မှားနေမှန်းမသိသေးဘူး။မနိုင်မမနိုင်ရလို့တော့ပြန်မယ်။ဝင်လေထွက်လေပဲလည်းပေါင်းနေရပဲမှားမှာပါလို့နဲ့။သမထပဲ။တော်တမတင်တာပါလို့ပြန်။တမတင်တာပါလို့ပြန်ဒီလိုနှလုံးသွင်းနေဖတ်တော့မြင်တော့။တမတိဖြစ်သွားတယ်။ဒီအကျိုးတရားတွေကိုယ်နဲ့မဆိုင်ဘူးလို့သိသွား။အဲ့ဒါနည်းနည်းလွယ်အောင်ရမယ်။တရားအထုတ်နေပြီတော့ဘာမှလာလာမလို့ဆက်တယ်။အဲ့ဒါအဲ့နားလို့နှလုံးသွင်းရမှာ။ဟုတ်။နားလည်းဘလို့နှလုံးပြောင်းမှာဆိုဒီမှာဒီမှာလေကိုယ်ရဲ့ဒီတော့ဘာဖြစ်ဒီလိုဒီစိတ်ဟမ်ဒီစိတ်ကိုကို
ိုရဲ့ဒီမဲ့အဖြစ်ရဲ့တိုက်လို့ရှိရင်ဘာပေါ်လဲဖြစ်စေပေါ်တယ်ဟိုအဘိဓမ္မာအဘိဓမ္မာဟုတ်ပါဘူးအားလုံးသိပါတယ်စိတ်ရစိတ်ဆိုတာဘာလဲဘာလဲဝိညာဉ်အဘိဓမ္မာပါလေအဘိဓမ္မာတရားပါဒီဝိညာဉ်တခုတည်းပေါ်လို့မရနာမ်ခန္ဓာ၄ပါးတပြန်ငယ်ပေါ်ရတယ်ဒီပေါ်လိုက်လို့ရှိရင်ဝိညာဉ်ရောဝိဒနာတညာတင်္ခါရတပြိုင်တည်းပေါ်တယ်အဲ့ဒီထိတာဖိတာတော့ထိတယ်ပြမတော်ထိုင်တော့ထိတာဗောနောက်ကြားလို့တော့မနာဘူးလားနားတယ်နားတော့သိတာနားတယ်ဆိုတော့တညာဒါကြီးကိုခံစားတာဒုက္ခဝင်အဲ့ခံစားတာဟာလာဒုက္ခတင်္ခါရကျတော့ဘာဖြစ်လဲကြိုက်လားမကြိုက်ဘူးဟဲ့လားအဲ့ဒီကိုလည်းမပေါ်လာဟာလာအဲ့တော့ကျွန်တော်ရုပ်ပြတာဒီဘက်ကကိုနဲ့ထိတာတော့အကြောင်းတရားကိုထိတယ်ကိုကဆိုင်တယ်ကိုထိုင်လို့ကိုထိနေရတယ်အကြောင်းတရားကိုနဲ့မဆိုင်ဘူးဒီဘက်ကကိုနဲ့ဆိုင်တယ်နာကိုနဲ့မဆိုင်ဘူးလို့သူကဘလို့မှသမာတင်ကပါမလုပ်တယ်လို့အဲ့တော့ဘလို့ဖြစ်နေနာနာတယ်ပဲနှလုံးသွင်းတာပေါ့သူကဟာအကြောင်းအကျိုးတရားရုပ်သူကသိပိုက်ထားတာဟုတ်အဲ့ဒါကိုလည်းသူအတ္တမှန်လည်းမသိဘူးအကျိုးတရားကိုနဲ့မဆိုင်ဘူးဆိုတယ်သူပြန်မှာဘလို့မှစဉ်းစားတယ်သမာတင်ကပါမလုပ်တယ်အတ္တကိုအမြင်အမြင်တော့ဒီနာနာကြီးကိုသူကမလုပ်နဲ့တော့ချုပ်အောင်လုပ်တော့တာနာနာကြီးကိုချုပ်အောင်လုပ်တော့တာလေအဲ့ဒီဟာလုပ်တာနာချုပ်ဖို့လုပ်ရမှာမဟုတ်ဘူးဘုရားနာနာငါနဲ့မဆိုင်ဘူးလို့မြင်အောင်ကြည့်ရဓမ္မဒိဋ္ဌိခေါ်ပါဦးနာနာတော့သူအကြောင်းတရားရှိနာတဲ့အကြောင်းတရားရှိနာတဲ့အကျိုးတရားတော့မဖြစ်ဘူးလားဖြစ်မယ်အဲ့ဒီပေါ်ကိုဒိဋ္ဌိတဏှာနဲ့ငါငါ့ဥစ္စာလို့မစွဲအောင်ပဲကြည့်ရမှာနာနာကြီးကိုသွားပယ်လို့ကတော့ဘာမှမဆန်းတော့နာမမနာတော့ဘယ်နဲ့ကိုယ်လည်းဘာမှမဖြစ်တော့ဘူးဟုတ်လားနာနာဝဲငါငါဥစ္စာလို့နာနာကိုငါငါနာတယ်ဒီနာနာဟိုငါနဲ့ခွာနာနာကိုပယ်ရမလို့နာနဲ့ကိုယ်ဒိဋ္ဌိကိုပဲဖြုတ်ရဒိဋ္ဌိဆိုအတ္တအဲ့အတ္တကိုဖြုတ်ကွာအနတ္တနဲ့နှလုံးတွင်းရအဲ့လိုနှလုံးတွင်းနိုင်ကွာတမတကပ္ပလောက်ရမှာဒါဟိုဝိပဿနာမှာမေးတယ်လို့တခါတည်းဖြေပြီးလိုက်တာเนาะအဲ့တော့ဒီဟာကိုစပြီးတော့တီးလို့ရှိရင်ကျွန်တော်ကကိုယ့်ကိုယ်ကိုဘယ်လိုနှလုံးသွင်းရမလဲဆိုစပြီးတော့နားလိုက်တာဟုတ်လားခြေအောင်နဲ့ကျန်တဲ့ထိတယ်တော့ကိုယ်နဲ့ဆိုင်တယ်ထိတယ်အဲ့ဒီနောက်ခုနဲ့တိုက်လိုက်ရောထိရလေးပေါ်လာတယ်အဲ့ကိုယ်နဲ့ဆိုင်တာအဲ့လိုနှလုံးသွင်းရမလဲတမန်တင်ကပါဟိုကထိရင်ထိတယ်ဆိုတာကြီးကလောက်တော့ငါနဲ့မဆိုင်တာလည်းမသိဘူးဆိုင်မှလည်းမသိဘူးထိတယ်ထိတယ်ဆိုတမထပဲဖြစ်နေတာလေအဲ့ဒီထိတာကိုဒိဋ္ဌိမဖြစ်တဲ့နတ္တနဲ့မကြည့်တယ်တမတေကပါမလုပ်တယ်ဘူးနော်ဟုတ်ဒါစပြီးတော့ပြောပြတယ်ဗျာဆုံးလို့ရှိရင်ဒီ3ရက်မြောက်တော့လည်းဝိပဿနာကြောင့်ကောင်းကောင်းနားလည်သွားမယ်ဟုတ်လားဒါစပြီးတော့ပြောပြရမှာနော်အဲ့တော့ဒီအတ္တနဲ့နတ္တကဒါလေးအစာကြီးလေးရေးထားပါတယ်ဟာတော့အချိန်မရမှာစိုးလို့ပေါ့နော်တနေ့လေးဒါလေးဟိုကြော်ပြီးတော့စာမထပ်တော့ပဲလေတခါလေပြောလိုက်တာပါအဲ့တော့စာမျက်နှာခေါ်ပါလေခန္ဓာနဲ့အကြောင်းအကျိုးဆိုတာရေးထားပါလေ။အဲ့ဒါလေးကြီးခုပြီးသွားပါပြီ။အဲ့တော့ဒီမှာတကယ်ကြီးပြောချင်တာကဒီအကြောင်းတရားကြီးနှစ်မျိုးရှိတယ်။ဤသောအကြောင်းနဲ့ဝေသောအကြောင်းဤသောအကြောင်းနဲ့ဝေသောအကြောင်းဘလို့လဲတဲ့ခုမျက်စိနဲ့အစင်းနဲ့တိုက်တယ်တော့ဤသောအကြောင်းဝေသောအကြောင်းဆိုတာဘလို့လဲဆိုတာလူသေးကြီးကိုလေကျွန်တော်မျက်စိဖွင့်ဒီဘက်ကအစင်းကြီးကိုပြအဲ့လူသေးကြီးကိုမြင်စမ်းမြင်တမ်းဆိုလို့ဒီအဲ့လူသေးမှာမြင်စိမ့်ပေါ်နေတာမပေါ်တော့ဘူးနီးသောအကြောင်းရှိပြီနဲ့လေဝေးသောအကြောင်းဆိုရယ်ကံကုန်သွားလို့ရှိရင်မြင်စိမ့်မပေါ်တော့အဲ့တော့ကံကရှိနေလို့ကျွန်တော်ကမျက်စိမှိတ်လိုက်လို့ရှိရင်နီးသောအကြောင်းမရှိတော့မမြင်ရဘူးဒါပေမဲ့ဝေးတဲ့အကြောင်းအဓိကကျမျက်စိဖွင့်လိုက်တာနဲ့ကျွန်တော်တို့မြင်စိမ့်ပေါ်တော့အဲ့ဒါဘာကြောင့်လဲဆိုဒီဝေးသောအကြောင်းလားအဓိကဖြစ်တယ်။ကံကဝေးသောအကြောင်းမျက်စိနဲ့အစင်းနဲ့တိုက်တာကနီးသောအကြောင်းဆိုအကြောင်းကတစ်ခုရှိတယ်။ဒီအကြောင်းနှစ်ခုသလုံးပြည့်စုံမှဒီဘက်ကအကျိုးတရားမြင်စိဖြစ်ပေါ်လို့ရတယ်။ဟုတ်လား။အဲ့ဒါဆိုရင်ကျွန်တော်တို့ညောင်းလို့မျက်စွာဘုရားကပရိစ္ဆတ်သမုပ္ပတ်မှာသင်္ခါရပစ္စယဝိညာဉ်နဲ့ဟုတ်လားသင်္ခါရဆိုတာအတိတ်ကအဝိဇ္ဇာကြောင့်သင်္ခါရကုသိုလ်အကုသိုလ်ကံတွေလုပ်ခဲ့တယ်ဒီကံဒီတော့ဘာဖြစ်လဲဒီဘက်မှာဝิญဉ္ဇိလေးတွေလည်းဖြစ်ရတယ်ဒီကံတော့ဒီကိုကြည့်လိုက်တယ်မြင်စိကြားစိတွေကဒီကံကြောင့်ဖြစ်ပေါ်နေတာဒီကံလဲကုန်သွားတော့အ
ကြောင်းကြီးကအတန်းဒီသေးကိုဘယ်တော့မှနားနားမှာအော်ပြောနေသူကြားသေးတာကြားစိတ်ဖြစ်တော့ဘာလို့ကန်ကုန်သွားလဲကန်မရှိတော့ဘူးအဲ့တော့အကြောင်းကြီးကငါ့ကိုရှိနေတယ်နှမျိုးရှိနေအဲ့တော့ပါကျွန်တော်တို့အခုဒီမှာတာတမီလို့တကယ်ငါတာငါတမီဆိုတော့အတန်းနဲ့ဘယ်မှာကဲကဲဆွေးလန်းအဲ့ဒါကိုဒီလိုသိလို့ရှင်သဘောပေါက်တယ်ကျွန်တော်ပြောပြတယ်ဟာမိမတစ်ပါးပေါင်းတင်နိုင်ပြီးတော့ကြောင့်ဝိသောအကြောင်းကံရှိလို့ရှင်တို့တာသမီးမယဘောရိကုမာယာတောဘောရိကုမာယာကမြတ်စွာဘုရားကိုဒီဆုံးပင်ဘုရားမြတ်စွာဘုရားကြွလာတယ်တော့ပိတ်ဖြူခင်းတယ်သူအတိတ်ကံတယ်သူတာသမီးမရှိအဲ့တော့မြတ်စွာဘုရားပိတ်ဖြူတော်နေလို့ရှင်တာသမီးရပါတယ်အတိတ်ကံတယ်အတိတ်ကံလည်းမြတ်စွာဘုရားမနေဘူးပိတ်ဖြူသူလည်းမြတ်စွာဘုရားကိုဒီကောမှာရှောက်ပါတယ်ဆက်တယ်အနန္တကလည်းအဲ့ပိတ်ဖြူခဲကိုင်းလိုက်သုံးကပြောအနန္တကလည်းဘောရိကမယမနာဘုရားရှင်မိမမခေလိုက်ပါအဲ့ဒီမှာဘုရားရှင်နင်းရတဲ့သာသမိမရဘူးအတိတ်ဘဝတော့ငှက်ဥတွေစားခဲ့တယ်ဘုရားအကြောင်းအကျိုးကြီးဟာသူကံလုပ်ခဲ့တာဟုတ်မြင်လားဟုတ်လားနင်းရဲ့အကြောင်းကြီးကဝေးရဲ့အကြောင်းကဘာမလာတော့ဘူးဒါကြောင့်မလို့ဟုတ်လားကျွန်တော်တို့ဒီကိုဒီဟုတ်လားသူသာသမိနေရတာအဓိကကကံကြောင့်ကံကြောင့်ရတယ်ဒါမှမဟုတ်သာသမိကသူကံနဲ့သူဒါကကိုကအကြောင်းအကျိုးပဲဆိုင်တယ်ငါသားငါသမီးမဟုတ်ဘူးသူကံတယ်သူလာတာကိုကမိဘတောင်းအဝတရားတိုင်းဆောင်းဆောင်တင်တာဆောင်းဆောင်ကျွေးမှုပြည့်စုံမယ်ဆုံးမတင်တာဆုံးမမယ်လေကိုလုပ်တဲ့ရတယ်များလို့လေအားလုံးအသိနေတယ်သူသမီးဟာလာအဲ့တော့ तू အဲ့လိုဆိုလို့ရှိရင်ငါသားငါသမီးငါပိုင်းနဲ့လွယ်မွေးထားရတာဖြစ်တော့ဘူးဘုံမင်းတို့တအားအတိုင်းနဲ့ဟုတ်လားဘုလို့လေသားသမီးဆိုရင်မကရင်စိတ်လည်းမကြောက်ပါဖြစ်တာအကျိုးတရားဖြစ်တာအကြောင်းအဲ့ဒီအကျိုးတရားကိုလည်းဆိုင်ဘူးသာသမီးရဲ့ဆိုင်တာဆိုင်တာမနဲ့နဲ့ဆိုင်တာမဟုတ်ဘူးငါသားငါသမီးဆိုတော့တအားကိုဆိုင်နေတာအဲ့ဒါဒီလိုအတ္တအနတ္တကိုဒီလိုကိုကိုပြပြဟာမသိလို့အဲ့လိုတည်တတ်တာကိုလည်းရကိုနဲ့သက်ဆိုင်တာမနဲ့အကြောင်းအကျိုးပတ်သက်လာလို့ကိုနဲ့ပတ်သက်လို့ကိုသားကိုသူဖြစ်ရတယ်ဒါပေမဲ့ကိုနဲ့သူကသူကနဲ့အကျိုးတရားသူအတိတ်ကအကြောင်းတရားကံကြောင့်သူဒီဘက်မှာလူဘဝတော့အကျိုးတရားတစ်ခုလာဖြစ်တာအဲ့ဒီအကျိုးတရားကိုလည်းမဆိုင်ဘူးဒါပေမဲ့သူကလောကသဘာဝရာဟုတ်လားမျက်စိနဲ့စိတ်နဲ့ကိုလိုက်ကြည့်ရတယ်ဟုတ်လားကြည့်လို့ရှိရင်ကောင်းတာလေးကြည့်နေတာမကောင်းတာလေးကြည့်ပါလားရွေးချယ်ရမှာတော့နီးတဲ့အကြောင်းတရားပဲကိုသားသမီးရတဲ့အခါကျသူ့ကိုအဆုံးမပေးပြင်ရမယ်ဒိမ်မအောင်သွန်သင်ပြမယ်အဲ့ဒါကိုကြောင်ဟုတ်လားလိုက်နေတာမလိုက်နေတာအဲ့ဒါကိုလည်းမတတ်နိုင်တော့ဘူးအဲ့ဒါသူအကြောင်းနဲ့အကျိုးပဲအဲ့လိုနားလေသွားလို့ရှိရင်စိတ်ကချမ်းသာတယ်။အမြောက်ကကိုယ်ဝိညာဉ်ရှိတဲ့အကုန်လုံးပြင်မယ်။ဒါပေမဲ့ကိုယ်နဲ့လည်းမဆိုင်ဘူးဆိုတာသဘောပေါက်သွားတဲ့အတွက်ဒုက္ခပရိဒီဝဒုက္ခဒေါမနတာတွေမရတော့ဘူး။အဲ့လိုသိတယ်ဘာဖြစ်သလဲ။ဟမ်ခုနကမိကင်းတဲ့ချမ်းသာတွေမရတော့ဘူး။ဒါပေမဲ့သာသမီမိရတာလေသူကောင်းရင်ကောပျော်လို့အမှသဘောတွေကြာသဘောကြရမှာငါသားငါသမီးတို့အတွက်အတွက်ကြရတယ်ငါသားကိုရတယ်လို့လည်းအမှလည်းလုပ်နေတာဟဲ့လားကောင်းလည်းမကောင်းတော့ဘာဖြစ်လဲစိတ်ကကြီးဟဲ့လားအဲရိတ်မနေတဲ့တော့ဖြစ်ကုန်ပြီဟဲ့လားအဲ့တော့လောကမှာလုပ်ငန်းတစ်ခုအောင်မြင်နေဆိုတော့အကြောင်းတရားတွေပြည့်စုံတယ်ဟုတ်အကျိုးတရားတစ်ခုဖြစ်သွားတယ်အဲ့လိုဒီလိုချင်းနေအောင်မြင်မှုမှာလောဘလည်းမဖြစ်ဘူးမာနလည်းမတည်ဘူးအခုလူတွေကလေအလုပ်တစ်ခုလုပ်လိုက်အကြောင်းတရားတွေလုပ်လိုက်အောင်မြင်ပြီဆိုရင်အာအောင်မြင်တာငါဟုတ်လားဒီအကျိုးတွေတော့သိမ့်ပဲပြီကျွန်တော်သိမ့်ပဲပါဘောလို့သူကလုပ်ကြတဲ့အကျိုးမျောတာလုပ်ကြတဲ့ဘာဖြစ်လဲအကျိုးမျောလာရလဲရတော့လွတ်သိမ့်တာအတ္တမကြီးသလားမမင်းနဲ့ဒီလိုနေနားမလဲလို့တခါမှမစင်ကျင်ဘူးကဲအဲ့လိုမှမတကူလုပ်တာအကြောင်းကလိုအပ်တော့လိုအပ်တယ်ဘာလို့လဲဆုံးရှုံးတာမအောင်မြင်တော့ဘူးမအောင်မြင်တဲ့ခါကျလေသူကသိမ့်ပဲလို့အဲ့ဆုံးရှုံးနေငါဆုံးရှုံးတာဆိုပြီးတော့သူ့မှာလေပူဆွေးအိပ်ပျော်အိပ်မပျော်တော့ဘယ်လားဖြစ်ကတော့သိမ့်ပိတ်တာဟုတ်ကိုကအကြောင်းတရားနဲ့ပဲဆိုင်တယ်အကျိုးတရားနဲ့ဆိုင်တယ်လို့တခါမှမစင်တာကဲကိုကကိုကုံဆိုင်နေတာပဲမြင်လားအဲ့တော့ဆုံးရှုံးတယ်ဆိုလည်းပါလေတော့အကြောင်းတရားတွေမပြည့်စုံဘူးအောင်မြင်တာအောင်မြင်တာဆိုလည်းပါလေအကြောင်းတရားတွေပြည့်စုံလို့အကျိုးတရားတစ်ခုပဲလို့သိလိုက်တော့မာနလည်းမတက်တော့ဘူးမပြည့်စုံတဲ့အခါမဖြစ်ပေါ်တဲ့အခါကျလည်းဝမ်းနဲ့လဲတော့အကြောင်းအကျိုးလို့သိသွားတယ်လွတ်မြောက်သွားတယ်အဲ့ဒီလွတ်မြောက်ဖို့လည်းနိဗ္ဗာန်ကိုတော့ဝိမုတ်တိရသလို့တခါတည်းနိဗ္ဗာန်ဘောလို့ဝင်လို့ရနားလေတော့နိဗ္ဗာန်ဆိုတော့သူကဘာကြီးပြောမှမသိဒီလိုနေသိသွားလို့ရှိရင်ကိုကလွတ်မြောက်သွားတာလွတ်မြောက်သွားတယ်အဲ့ဒီလွတ်မြောက်တာတော့ကပိဋိဝဒုက္ခဒေါမနတာတွေအကုန်ငြိမ်းသွားတဲ့အတွက်ဝိမုတ်တိရတာလွတ်မြောက်တာဖြစ်ကင်းသွားတယ်အဲ့ချမ်းသာရတယ်အဲ့ချမ်းသာက
ဒီအကြောင်းအကျိုးလေးကိုဒီနတ်တန်းတဲ့တရားနဲ့အများကြီးဟွာသွားပြီဝိပဿနာဆိုအဲ့လိုဒီတမတေကမလို့တမတေကလို့တော့အမှန်မြင်တော့လွမြောက်သွားတယ်ဟောတည်သွားပြီအဲ့ဒီတည်ဖို့အတွက်ကျင့်ရတယ်အဲ့ဒီလိုနော်အဲ့တော့ခုအတ္တအနတ္တတွေကြားလို့နေပဲဒီလိုတည်ဖို့လိုတယ်ဒီလိုတည်မှကိုယ်ပိုင်လွမြောက်ဘူးကိုယ်ပိုင်ချမ်းသာတာဒီလိုအသိနည်းနေလို့ရတော့ဒီအသိဉာဏ်နဲ့ဒီလိုမြင်ရတော့အကြောင်းအကျိုးတော့ဘယ်လိုပြောနိုင်လဲဒီလိုတစ်ခါမှမစဉ်းစားဘူးကိုယ်စိတ်ကနော်ဒီလိုပိုင်းပိုင်းနိုင်နိုင်စဉ်းစားရမယ်ဟုတ်ပြီဒါဘာသင်ပေးတာလဲဆိုရင်ပြစ်စရာပြိခေယဉာဏ်ဟလာသူဘာသင်ပေးဦးမှာလဲနာမယူပါပြိစရာဉာဏ်အဲ့အခုဒီတော့လာဆုလာတော့လာပြပါပိုင်းပိုင်းနိုင်နိုင်ဒီနေရာတကာမှာအဲ့လိုသိရမြင်နိုင်ကြားနိုင်အဲ့လိုနှလုံးသွင်းနိုင်ရအဲ့လိုနှလုံးသွင်းနိုင်နှလုံးသွင်းမှန်တယ်လို့ခုဒီမှာနှလုံးသွင်းနေမာနေရဲ့ငါသားရိငါသမီးတွေဒီအောင်မြင်လဲငါအောင်မြင်တာမြင်လဲငါမြင်တာကြားရင်လဲငါကြားတာအကုန်နှလုံးသွင်းနေမာနေပါလေအဲ့ရလေးတွေကိုဘလို့တမတက်ကပ်ပါဘလို့စင်ကြရမယ်ဘလို့ကြံရမယ်ဒါအရေးကြီးပါလေဒီလိုမှန်သွားကြံလိုက်ပြီးဆိုရင်မှန်သွားနေနေဆိုရင်တမတက်ကြီးရပါမှာနော်သူဟုတ်ပြီဗာလေးလာမယ်ဆိုတော့နာမယူပါပြစ်စရာညာအဲ့မှာလေဒုတိယနာယုတ်နာယုတ်လို့ပြောတယ်လေနာယုတ်ကိုမြင်ဖို့တော်တော်ခက်ပါတယ်နာယုတ်လို့မြင်ဖို့တော်တော်ကျင့်တယ်နော်နာယုတ်ကိုမြင်ဖို့တော်တော်လေးလောက်ပါတယ်သီလသမာဓိပညာတွေတော်တော်လိုပါတယ်နာယုတ်တူပါဒုတိယခုကပစ္စံပြောနာယုတ်ကဒါလွယ်နေတယ်လေအဲ့နာယုတ်တင်တော့ဖြေရတယ်လေသုလသောတာပန်ဖြစ်တယ်လေအဲ့တော့နာယုတ်ကိုသိဖို့ကကျွန်တော်ဒါတိုင်းမခေါ်ခြင်းဘူးလေနန္ဒလေးတွေ့ဝိုင်းတယ်နည်းနန္ဒလေးစပြီးတော့ကြောက်ပြလို့ခင်ဗျာအဲ့ဒီရသော်ဘုရားခန္ဓာလို့ခေါ်ခဲ့တယ်ခန္ဓာမှာကျွန်တော်တို့ကသူ့ကျွန်တော်တို့သိတယ်သမုဒိနေရခန္ဓာနဲ့ရသော်ဘုရားပြောတယ်ပရမတ်နေရခန္ဓာနှစ်မျိုးဖြစ်နေတယ်အဲ့ဒီနှစ်ခုကျွန်တော်ပိုင်းခြားမသိကြဘူးအဲ့တော့ကျွန်တော်နာမည်ပေးလိုက်တယ်ခုကျွန်တော်လူတွေသိတဲ့ခေါင်းကိုယ်ခြေလက်ခန္ဓာကြီးကိုအထည်ခန္ဓာလို့ခေါ်တယ်အင်္ဂလိပ်လိုကျတော့ structure of body လို့ခေါ်တယ်နောက်စပတ်ချာဒီကောင်းကိုချိန်တယ်ပြန်ရသော်ဗျာပြောတဲ့ခန္ဓာကနာယုတ်အဲ့တော့သဘောခန္ဓာလို့ခေါ်တယ်အဲ့ဒါအင်္ဂလိပ်လိုကြ functional body လို့ခေါ်တယ်အဲ့ဒါကိုနားလည်အောင်ဘယ်လိုသင်ခန်းဆိုတော့ကျွန်တော်တို့ခုလူတွေပြောရင်အာမျက်စိမျက်စိဆိုရင်ဒီမျက်လုံးကြီးကိုပဲကျွန်တော်ကအားလုံးယူလိုက်ကြအဲ့ဒါဆရာဝန်တွေသိတယ်လို့အဲ့လိုမျက်လုံးကြီးအဲ့ဒါအထည်ခန္ဓာလို့ခေါ်တယ်အဲ့မျက်လုံးကြီးရလေမျက်စိပိတ်ထားလေရှိတယ်အဲ့ပြောလေရှိတယ်တေးလေရှိတယ်အမြဲရှိတယ်ဆိုတော့နှိမ့်ဆိုင်ဖြစ်တယ်နော်အမြဲနေတယ်ကျွန်တော်ကမျက်စွာဘုရားပြောတယ်မျက်စိကမြင်တဲ့နံယုံပေါ်မှာမျက်စိရှိတယ်မြင်တဲ့နံယုံမပေါ်ရင်မျက်စိမရှိဘူးသူကသဘောလေးပဲအဲ့တော့မြင်တဲ့နံယုံမပေါ်ရင်မျက်စိမရှိတော့မျက်စိပိတ်ထားရင်မျက်စိမရှိတော့ဘုရားအဲ့ပြောရင်မျက်စိမရှိဘူးတေးရင်မျက်စိမရှိဘူးမျက်စိကအမြဲမရှိအစင်းနဲ့တိုက်ဆိုင်လိုက်မှမြင်တဲ့နံယုံပေါ်မှာမျက်စိရှိတာမျက်စိပိတ်လိုက်တယ်မျက်စိရှိတော့မျက်စိကအမြဲမရှိဘူးအိဋ္ဌာဖြစ်တာအဲ့လိုလေးတိတယ်တဲ့အော်မျက်စိကမျက်စွာဘုရားအိဋ္ဌာအဲ့လိုပဲဟောတာယူရီကအိဋ္ဌာဆိုဘယ်လိုသဘောပေါက်လဲဆိုမျက်လုံးကြီးကလေအမုံအမောမောနဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အာယူရီကအဲ့လိုလေးလုံးချင်တာအဲ့လိုကြမှာလူတွေကအိဋ္ဌာဖြစ်ပြဲပေါ့နော်အိဋ္ဌာဆိုမျက်လုံးကအမုံအမောမောနဲ့ဖြစ်သူကတပဋ္ဌာန်းနဲ့ဆင်းသွားတယ်ဒီလိုလိုဝိပဿနာဖြစ်ပြဲကအဲ့လိုမြင်ရမှာမဟုတ်ဘူးမြင်တဲ့ပဲသိရမှာနောက်ကြတာနောက်ပိုင်းရဲ့ဒီပုံသိလာမှာအဲ့တော့အခုကျွန်တော်တို့ကလေနားဆိုရင်ဒီနားကြီးပဲဆိုဒီနားကြီးကအမြဲရှိတယ်အိဋ္ဌာလူတွေဖြစ်နေမှာကျွန်တော်တို့အယူမှားနေတာအစပြောနေတယ်ကိုယ်အယူမှားလို့ဘယ်လိုအယူမှားမှမသိဘူးဒိဋ္ဌိကဘယ်လိုဘယ်လိုဖြစ်နေမှာမသိဘူးကျွန်တော်တို့ကနားဆိုရင်အမြဲရှိတယ်။မျက်စွာပြာကြားမှနားရှိတာ။ကြားတဲ့နံရုပ်ပေါ်မှာနားရှိတာ။ကြားတဲ့နံရုပ်ဖြင့်နားမရှိဘူး။အဲ့ဒါ။အဲ့တော့ကျွန်တော်တို့ကိုကြားတော့ကိုဆိုးတယ်။ကျွန်တော်ကိုရခေါင်းကိုချိန်တဲ့ကြည့်လို့ယူတယ်ကျွန်တော်ကိုရအမြဲရှိနေဘူးလား။ရှိနေတယ်။မျက်စွာပြာကြီးဖြီးရဲ့နံရုပ်ပေါ်မှာကိုရှိတာ။ဖြီးရဲ့နံရုပ်လည်းပြောကိုရှိသေးတာ။အဲ့ဒါဆရာရဲ့ဒီနဲ့ဒီရတော့မြင်ရတာတွေကဘာကြီးလဲလို့မေးလိုက်။အမျက်စိနဲ့မျက်စိကဘာတော့ကြာအစင်းနဲ့ပဲဆက်ဆံတယ်။နားကအတန်နဲ့ဆက်ဆံတယ်ပေါ့။ဒီကိုကြီးကဘာလဲမျက်စိနဲ့မြင်တာပေါ့။အဲ့ဒါအစင်းကိုမဟုတ်ဘူး။ကျွန်တော်တို့ကအယူ
လွဲနေတယ်ဒိတ်အဲ့ဒီအယူလွဲတာကိုဒိတ်တိလို့ခေါ်တယ်အဲ့ဒီအယူမှန်သွားတယ်ဒိတ်တိပြုတ်သွားတော့မှဖြစ်သွားတာသူကသောတာပန်ကဒိတ်တိပြုတ်တယ်တော့ဘလို့ပြုတ်မှန်းလည်းမသိဘူးလို့သောတာပန်ဖြစ်မှန်းလည်းမသိဘူးဖြစ်နေကျင်းတော့လည်းကျင်းတာပဲဟုတ်လားဒိတ်တိကဘယ်မှာလို့လည်းမသိဘူးဘလို့ပြုတ်မှန်းလည်းမသိဘူးသူကဘာလို့တော့ဒီကြောကြောရရဘဝနေဖြစ်ပြနေလေအဲ့ဒါပဲသူကဆုံးညင်နေတာလူတွေအဲ့လိုဖြစ်နေတယ်ဟုတ်လားဟာဖြစ်ပြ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 ပေါ့ပြပြဆိုတော့ဆရာကြီးကဘာဟိုတစ္ဆာနေရပြောလိုက်တာလူကြီးကတပူရိနေရတော့တော့ယူလာနေမပွဲဖြစ်နေတို့အဲ့ဒါပြောပြတာနော်အဲ့တော့ကျွန်တော်တို့ကပရမတ်နဲ့တော့မချင်းကတဲ့ဘူးမျက်စိရမြင်တာအစင်းနဲ့ပဲဆက်ဆက်နေနားကအတန်နှာခေါင်းကလည်းအဲ့လိုမသိဘူးမျက်စိနဲ့မြင်တာကိုယ်ကြီးဖြစ်နေတယ်မျက်စိကကိုယ်နဲ့မဆက်ဆက်ဘူးအစင်းနဲ့ပဲဆက်ဆက်နေအဲ့တော့မျက်စိကထီးတဲ့နံရုပ်ပေါ်မှာကိုယ်ရှိတာထီးတဲ့နံလို့ဖြစ်ကိုယ်ရှိသေးတာအဲ့လိုတည်ရမှာလေကျွန်တော်ကပြန်ဟောတာနဲ့ကျွန်တော်တည်ရတယ်တခြားနေဖြစ်တယ်ကျွန်တော်တို့ကအဲ့ဒါပြင်ပါလားဆိုတော့အခုကျမှပြင်ဖို့ကတော်တော်ခက်နေတယ်เนาะအဲ့လိုဒီအဲ့တော့အနည်းငယ်အသေးခန္ဓာနဲ့သဘောခန္ဓာဆိုပြီးစာပြန်တာပို့ပါပါဒါလေးရေးပြီးတော့ပေးထားပါလေဟုတ်လားအဲ့တော့ကျွန်တော်တို့ကမျက်စိနားနာရှာဖို့မနှောတယ်တပုရိနယ်ဖြစ်ပြီးအငဲရှိတော့မိစ္ဆာအမြင်ဖြစ်မိစ္ဆာဒိဋ္ဌိအယူမှရှိဤအကြောင်းတိုက်ဆိုင်မှာဖြစ်ပေါ်လာသောဉာဏ်ရုပ်သည်ပရမတ်နှင့်ဖြစ်၍မမြဲသောအိဋ္ဌာအမြင်ဖြင့်ဓမ္မာဒိဋ္ဌိအယူမှန် right view ဖြစ်သည်တဲ့ဒါကျွန်တော်ပြိဿသဘောပတ်လေးကိုဘာသာပြန်လိုက်တယ်ပါနာမယူပါဖြစ်စရာတလာယရဏဆိုတာကနာမယူပါဆိုတာဉာဏ်ရုပ်ကြောင့်တလာယရဏဆိုတာမျက်စိနာနာရှာကိုယ်တွေမနှောတွေဖြစ်ပါတယ်နဲမြင်တဲ့ဉာဏ်ရုပ်ပေါ်မှာမျက်စိဖြစ်တာကြားတဲ့ဉာဏ်ရုပ်ပေါ်မှာနာဖြစ်တာအဲ့ဒါပြိဿသဘောပတ်မှာနာမယူပါဖြစ်စရာအလာရရတို့မြတ်စွာဘုရားကဖွင့်ဆိုခြင်းဖြစ်ပါတယ်ဆိုတော့ဒါကစပြီးတော့เนาะကျွန်တော်တို့ဒီနာယုံလေးတွေကိုစပြီးတော့မိတ်ဆက်ပေးတာပါကျွန်တော်တို့ယူရဲ့အထေခန္ဓာကြီးနဲ့မြတ်စွာဘုရားဆိုလိုခြင်းနဲ့သဘောခန္ဓာကိုဒီလိုပိုင်းခြားပြီးနားလည်ရမှာပါအဲ့တော့မှရုပ်ကိုလည်းစပြောင်းရုပ်ဆိုတာပါလဲဆိုတော့ကျွန်တော်တို့ကရုပ်ဆိုရင်ပြီးတော့ဆရာရဲ့ပရိနိသောအဘောဝါယောအဲတော်တော်များများသဘောပေါက်ပရိနိသောအဘောဝါယောဆိုတော့ဟာအဘောဘူးကျွန်တော်အခုအဲ့လိုမသိနေဘူးရုပ်ဆိုလို့ရှိရင်မျက်စိနဲ့ဆက်ဆံတဲ့ရုပ်ကယူပါယောအစင်အဲ့လိုသိရမယ်နားနဲ့ဆက်ဆံတဲ့ရုပ်ကတတ္တယောအတန်နှာခေါင်းနဲ့ဆက်ဆံတဲ့ရုပ်ကကန္နာယောအနံ့ရှာနဲ့ဆက်ဆံတဲ့ရုပ်ကရာယောရာကိုယ်နဲ့ဆက်ဆံတဲ့ရုပ်ကမဖောရပါဘူးအဲ့ဒီဖောရပါရင်ညမှာပထဝီတေဇောဝါယောအဲ့လိုသိရမယ်သူကရုပ်မျိုးပဲဆိုပထဝီတေဇောဘောဝါယောအဲ့ဒီတစ်ခုလေးတော့တော့မဟုတ်ဘူးအဲ့လိုတဲ့ပဲအဲ့ကမှာမနောနဲ့ဆက်ဆံတဲ့ရုပ်ကြတော့သဘောဓမ္မယုတ်အဲ့ဒါကြနားမလဲတော့ဆရာရဲ့ကဆိုရင်စိတ်မနောနဲ့ဆက်ဆံတဲ့ရုပ်ကဘယ်လိုလဲဆိုမျက်စိလေးပိတ်လို့လေမဟာမြတ်မုနိဘုရားကြီးတို့ရွှေကုံဘုရားကြီးတို့ကြိုက်ဖြူဘုရားကြီးတို့အာယုံပြုကြည့်ကိုယ့်ရဲ့အာယုံထဲမှာပေါ်လာတဲ့အဲ့ဒီရုပ်ကအဲ့ဒီကဘာရုပ်လဲမနောသဘောရုပ်ဓမ္မယုတ်မှာရှိတဲ့ရုပ်မနောနဲ့ဆက်ဆံတဲ့ရုပ်အဲ့လိုရုပ်ဆိုရင်အဲ့လိုသိရမှာဘုပ္ပတနာအထုတည်တယ်ဒီရုပ်ဆိုလို့ရှိရင်အတန်ကိုသူရုပ်မထင်တော့အစင်းကိုရုပ်မထင်ဘူးအနံ့ကိုရုပ်မထင်ဘူးအရသာကိုရုပ်မထင်ဘူးတွေးလို့လေကိုတွေးတဲ့မှာသားတွေတပိတွေအင်းအင်းတိုက်တွေပေါ်တာကိုရုပ်မထင်ဘူးအဲ့ရနေအားလုံးကရုပ်ပဲဝိပဿနာဆိုတာအဲ့လိုရှိရတယ်နော်အဲ့လိုရှိရအဲ့ဒီတော့မှကျွန်တော်ဘာစတင်ပြရလဲဆိုတော့ရုပ်ကိုပရမတ်ရုပ်နဲ့ပြည့်ညံ့ရုပ်ကွဲအောင်တင်ပြရမယ်အဲ့တော့ဘယ်လိုတင်ပြလဲဆိုကျွန်တော်ဥပမာလုပ်ပြရရှင်လုံးကြီးရှိတယ်အဲ့ဒီရှင်လုံးကြီးကိုနော်ခွေးရုပ်လေးလုပ်လိုက်ရှင်မှာပဲတော့ခွေးဖြစ်သွားတယ်အဲ့ဒီခွေးရုပ်ကိုကျွန်တော်ပြန်ဖြတ်လိုက်အဲ့ဒီခွေးကိုရှင်လုံးပြန်လုပ်မယ်လုံးပြီးတော့ဘာလုပ်မလဲနွားရုပ်လေးလုပ်မယ်ဘာဖြစ်သွားနွားဖြစ်သွားအဲ့ဒီနွားဆိုတာလို့ကျွန်တော်ရှင်လုံးကြီးပြန်လုပ်လုံးလိုက်လုံးပြီးတော့လူရုပ်လေးလုပ်လိုက်လူဖြစ်သွားတကယ်တမ်းရင်ခွေးလည်းမရှိဘူးနွားလည်းမရှိဘူးလူလည်းမရှိဘာပဲရှိတယ်ရှုံးမယ်ရှိတယ်ကျွန်တော်အားလုံးနားလည်တယ်အဲ့လိုပြောရင်ဟုတ်သားပဲခွေးရုပ်လည်းမရှိခွေးလည်းမရှိဘူးနွားလည်းမရှိဘူးလူလည်းမရှိဘာပဲရှိရရှုံးမယ်ရှိတယ်ရှုံးကြီးကတော့ဘာလို့တော့ဖွဲ့စည်းပုံကြောင်းလိုက်ဖွဲ့စည်းပုံလည်းကြောင်းလိုက်တော့သူကဘာဖြစ်လဲနွားတွေခွေးတွေလူတွေဖြစ်သွားတယ်တကယ်အရှိတရားပါရှုံးတကယ်အရှိတရားရှုံးဖွဲ့စည်းပုံကြောင်းလို့သာနွားတွေခွေးတွေလူတွေဖြစ်သွားတယ်ဒါဆိုနားလည်ပြီเนาะတကယ်အရှိတရားတော့ပါပဲရှုံးဟုတ်ပြီကျွန်တော်ခေါ်ပြီအာမောင်ဖြူမောင်မဲမောင်နီ
ဟာမဖြစ်ဘူးလို့ခေါ်လဲခေါ်ရလေရှုံးပြောက်သွားတယ်ဟုတ်လားခုနကလူပိုင်းပြက်သွားတယ်လူတွေနွားတွေခွေးတွေအကုန်ပြက်သွားတယ်ဟုတ်ဘူးကျွန်တော်အတန်ပဲရှိတာကျွန်တော်အတန်တွေဖွဲ့စည်းဖို့ပြောင်းတော့မောင်းဖြူဆိုရင်ကျွန်တော်အတန်မောင်းဖြူလေးပြတော့မောင်းမင်းကြအတန်ရဲ့ဖွဲ့စည်းဖို့လေပြောင်းတော့ဟုတ်လားမောင်းနေကြတဲ့အတန်ရဲ့ဖွဲ့စည်းဖို့ပြောင်းတော့မလားအဲ့မဲ့ကျွန်တော်ကအတန်ရဲ့ဖွယ်စည်းပုံပြောင်းနေလို့မထင်တော့ဘူးဟုတ်လားခုနကလိုပဲခွေးတွေညွားတွေလူတွေလို့ငါမောင်တရားဘူးလူမောင်ဖြူရဘူးလူအမောင်မဲရဘူးဆိုပြီးတော့ပရမတ်ပြောင်းပါဒါမလို့ပရမတ်ကိုတည်ကြည့်ရင်အဲ့လိုနှလုံးသွင်းနေအောင်ကြိုးစားရမယ်ကျွန်တော်တို့ကနော်အဲ့တော့ရုပ်ကိုတည်ကြည့်လို့ရှိရင်လည်းအဲ့လိုတည်အောင်ကြိုးစားအဲ့လိုဒီဆက်ဘရတ်ကိုကြည့်ရကြတယ်ကိုယ်ကတည်လာတော့အတန်ကြားလိုက်တယ်အတန်လို့မသိတော့ဘူးအဲ့ကဘာဖြစ်လဲအဝိဇ္ဇာတဏဥပါဒါရှိတယ်အဲ့ဒီအဝိဇ္ဇာတဏဥပါဒါအဖုံးကိုမဖွင့်မချင်းအဲ့ပရမတ်ကိုမြင်နိုင်ပရမတ်ကိုမကောက်တတ်ဘူးရုပ်တန်ကိုမကောက်တတ်ဘူးသူအဖုံးပိတ်တယ်အဝိဇ္ဇာတဏဥပါဒါဆိုရင်အဖုံးပိတ်တာလို့အဲ့တော့အဝိဇ္ဇာတဏဥပါဒါအဖုံးဆိုတာဖယ်ရအောင်မယ်အဲ့ဒါလေးနားလည်ပြီလို့ရှိရင်ဒီမှာစာမျက်နှာ30ပါပေါ့နော်အဲ့တော့ဒီအဖြေရုပ်နဲ့သဘောရုပ်ကိုလည်းနည်းပြောပြဟုတ်လားကျွန်တော်အခုကျွန်တော်ပြဒီစာထဲမှာရေးထားပါလေစာမျက်နှာ30ပါပါဟိုနှကောင်းလို့ပြောတဲ့ကြားပါလားမိမိမျက်နှာရှိအထင်အတွက်နှကောင်းရုပ်ကိုသာသိကြတယ်အမှန်ပါနဲ့နားနဲ့ဆက်ဆံသောရုပ်တွေအတန်ရုပ်တတ်တာရုပ်များဖြစ်ဘူးလားဖြစ်တယ်ကိုကိုကိုလေးကျွန်တော်မေးတယ်နှကောင်းရှိတာအာဆရာနှကောင်းရှိတာပေါ့ဟုတ်လေနှာခေါင်းရှိတာဆိုနားနဲ့ကြားတာဘာနဲ့ပဲဆိုတာအတန်ပဲလေဒါပေမဲ့ကျွန်တော်ကအတန်လို့သိရတယ်ဒီနှာခေါင်းကြီးလို့သိရတယ်ဒီနှာခေါင်းကြီးလို့သိသွားပြီဘလို့မှကိုကျွန်တော်တို့ဝိပဿနာနှလုံးနဲ့လို့မရတော့ဘူးပြင်းပြင်းကြီးပဲပြင်းပြင်းတကယ်ပရမတ်ကိုမမိနိုင်ဘူးဘလို့ကိုကြားတာနားနဲ့ကြားတာနားကဘာနဲ့ပဲဆက်ဆက်အတန်နဲ့ပဲဆက်ဆက်အဲ့လိုကြီးသိရတယ်အဲ့လိုဉာဏ်ကပိုင်ပိုင်နဲ့တည်းသိရမယ်ကျွန်တော်လေဟေးဟိုမှာလေဆရာလေတပင်းနေလုတ်တယ်ဘောလို့ဆရာလေးတိုင်းလို့ခါမင်းလေးမြင်ရတယ်တော်တော်ခက်သွားတယ်ဘောနော်အမှန်တော့ဘာမြင်နေလဲမျက်စိကလုတ်တာမြင်နေရတာဟာကျွန်တော်မျက်စိကမြင်လုတ်တာမြင်ရတယ်ထပ်ပြီးတယ်ဆိုတော့သူကဘာဖြစ်ရမှန်းမသိဘူးသူပရမတ်ဉာဏ်ရမရှိဘူးမျက်စိကသူအစင်းနဲ့ပဲဆက်ဆက်မင်းအဲ့လုတ်တိုင်းရတယ်တအားမောင်ကြသွားတယ်မမြင်ရတော့ဘူးအဲ့ဒီကိန်းကြီးလုတ်တယ်ဘောလေမမောင်ထဲမှာလက်နဲ့သွားကန်ကြီးတိတယ်ဒီလေအဲ့လှုပ်တာဘာနဲ့ပဲဆက်ဆံတာကိုနဲ့ပဲဆက်ဆံတာဝါရောကဘာနဲ့ပဲဆက်ဆံတော့ကိုနဲ့ပဲဆက်ဆံတာဒါပြည့်စရာအဲ့ရဘာလဲအစင်းပြောင်းနေတာပါဒီနာအစင်းဟိုဘက်ရောက်တယ်မျက်စိအစင်းနေပြောင်းနေရတယ်ပဲဆက်ဆံတာအဲ့လိုကြတော့မသိတော့သူပရမတ်ကိုမချစ်ကပ်တယ်ကျွန်တော်ဘုရားသခင်အဲ့လောက်ထင်ရှားတဲ့ပရမတ်နေတယ်မှမချစ်ကပ်တတ်ရင်ဝင်းလင်းထွက်လေနေမှာဘလို့လို့ပရမတ်ဝင်တယ်ဒီမှာထားရဲလေကုန်ကြလောက်ထင်ရှားတဲ့အခါကြီးတော့ချင်းကတည်းကညာနဲ့မှာပရမတ်ကိုပဲပဲချာချာမသိသေးဘူးဒါကြောင့်မလို့ကျွန်တော်တို့ကကျွန်တော်လေးမင်းချီတော့လမ်းလျှောက်ကြည့်ဝိပဿနာအဲ့လိုသင်မတတ်တာခြေတော့မှထိတာတကယ်မားတယ်လေကျွန်တော်ကအုတ်ခဲလို့ကြောက်ခဲလို့မျက်လုံးနဲ့မြင်တယ်ဆိုတော့ဘာဖြစ်တော့မားတယ်ဟာခြေတော့မှတကယ်မားတဲ့အမျိုးလိုလို့မျက်လုံးကမသိတာလေအဲ့လိုတကယ်မှမစင်စားဘူးဟဲ့လားခြေတော့မှအုတ်ချာအုတ်ဖိထက်ကမားတယ်ရှိတယ်အဲ့မြေလောကအဲ့အောက်ကိုကြည့်အဲ့လိုမာတာသိလားအဲ့လိုတခါမှမစင်သာဘူးလေအဲ့လိုလည်းဘယ်လိုမှမသိညာဘူးလေမာရဲဆိုမြေလောကမြေဘယ်တော့မှမသိဘူးလို့ထီကြည့်မှမာမှန်းသိတော့အဲ့ထီးတဲ့နေရာမာတဲ့သဘောမျိုးကိုမျက်စိကသိလားဟုတ်တခါမှမစင်သာဘူးလေနင်းလားပြန်တကယ်ဝိပဿနာကအရှိကိုအရှိတိုင်းသိအောင်ကြိုးစားပြီးအားထုတ်တာဒီမာမျက်စိကမသိဘူးလို့သူကတခါမှမစင်သာဘူးအဲ့ကျပရမတ်ကိုဘယ်လိုမှမချင်ကြတာတော့အများကြီးသိရရောရောဘုရားကိုကိုတေးချာနှလုံးသွင်းရမယ်အဲ့ဒီအခြေခံဒီအားနဲ့ပြီးကျွန်တော်ဝိပဿနာကိုအားထုတ်လို့မရဘူး။ဒါကစိတ်ထင်တာတိုင်းတော့ရှောက်တွေးနေတာ။အမှန်ကိုသူမသိတော့ဘူး။နော်။အဲ့ဒါလေးတွေဒီစပြီးတော့ဒီစပြီးတော့ပြောတာပါ။အဲ့တော့ဒါဂျုံသဘောဖြင့်နန်သဘောနဲ့ပြောမယ်။ဟုတ်လား။နန်သဘောနဲ့ပြောမယ်ဆိုတာကနန်ဒီညွတ်တဲ့သဘောရှိပြီးဒါဆံမျက်နှာ30ပါပါ။နန်ဒီညွတ်တဲ့သဘောရှိပြီးနန်ခန္ဓာ4ပါးရှိပြီးဝိညာဉ်နဲ့ခန္ဓာအာယုံကိုတည်တဲ့သဘောဝိညာဉ်နဲ့ခန္ဓာအာယုံကိုတည်တဲ့သဘော
ဝိရဏခန္ဓာကအာယုံကိုခံစားရတဲ့သဘောတဉ္ဇခန္ဓာကအာယုံကိုမှတ်သားရတဲ့သဘောသင်္ခရခန္ဓာကအာယုံကိုစိတ်ဆော်ပြုပြီးတဲ့သဘောဆိုတဲ့ဒီအရေးရေးထားပါလေငါနဲ့ပတ်သက်ပြီနော်ဥပမာလာရင်နှာခေါင်းကိုချက်ပြောတဲ့ကြားပါကဒါကနယ်နဲ့ပတ်သက်ပြီးစတင်ပြီမိမိတွင်တညာသာပေါ်ပါသည်ဝိညာဉ်အခါကနှာခေါင်းလိုမသိပါသူများပြောတဲ့အကြတတ္တယုံကိုတညာဖြင့်မှတ်သားခြင်းသာဖြစ်ပါသည်သို့သောတညာနံပေါ်သည်မသိကြလည်းငါသိတယ်ငါမှတ်တယ်လို့ပဲယူဆကြပါသည်တညာနံကိုငါဟုဒိဋ္ဌိဖြင့်ယူမှားခြင်းဖြစ်သည်သို့သောတညာနံ၏ပြမတ်သည်အာယုံကိုမှတ်သားရသောသဘောများကိရိယာတက္ကတာဖြစ်ပါသည်ခုနကတော့ယုတ်ဆိုတော့လေနှာခေါင်းဆိုတာယုတ်နဲ့ဒီလိုဖြစ်နားနဲ့ကြားလိုက်တာအတန်ပဲနော်အဲ့ဒါတရားပဲသိတယ်အခုနံပိုင်းပါကြည့်နံမသိနှာခေါင်းဆိုဘုရားမှာပါလိပေါ့တညာလေးပေါ့မွေးကတော့နှာခေါင်းလို့မသိဘူးသူများပြောတဲ့ကြားဒါနှာခေါင်းလို့လည်းသိနေတာကိုကတညာနဲ့မှတ်ပြောလားမှတ်ထားတယ်အဲ့တော့နှာခေါင်းလို့ပြောဘုရားမှာပါလိပေါ့တညာလေးပေါ့လားဒါပေမဲ့ကိုကတညာပေါ်တယ်လို့သိတာသိတော့နောက်ဒီအဲ့တညာလေးကလည်းဘာနဲ့တင်ပြီးရှင်းတယ်ဆိုလေကိုနံပါတ်လေးကိုမှတ်မှတ်ဖြစ်မပ်ရှူဆိုဘွေးတော့သူအဲ့မပ်ရှူနံပါတ်မပါအမေလေးကပြေးလိုက်တယ်ပြေးလိုက်တယ်လေသူကဘလို့မှတ်တာလဲမပ်ရှူဆိုတာငါကိုခေါ်တာလို့သူကဘာနဲ့မှတ်တညာနဲ့မှတ်တာသူကဘာသူတဲမှာဘွေးကတော့တညာတော့ပါတယ်မပ်ရှူတော့မပါမပ်ရှူရှိကမ်းမရှိနောက်နေ့မတ်နေလို့ပြောင်းလိုက်လည်းမရဘူးရတယ်ဒါပေမဲ့မတ်နေလို့ပြောင်းလိုက်ရင်သူကဘာနဲ့ပဲမှတ်တယ်တညာနဲ့ပဲမတ်နေဆိုတာငါပဲတော့တညာတော့သူတဲမှာမရှိဘူးလားရှိတယ်ကိုလေကြည့်ကြတော့မပြူလည်းခေါ်လိုက်တညာဘလို့တည်တည်လာငါခေါ်လာဖြစ်ပေါ့တော့အဲ့တညာဘောဘာကတော့ဒိဋ္ဌိပြတ်ကိုတံပဲကိုပါလေဝိပဿနာရှုတဲ့သောတာပန်ဖြစ်တဲ့ဒိဋ္ဌိကိုပြုတ်လောက်တယ်နံပါတ်လေးခေါ်ဆံကြလိုက်တဲ့တညာလေးပေါ်လာလို့တည်လိုက်လို့ရှိရင်ဟိုကင်းနေပြီငါပြုတ်ပြီဟုတ်ကိုတံပဲကိုခေါ်လိုက်လို့တညာဘလို့ပြန်လာငါခေါ်လိုက်လို့ပြန်အဲ့မှာဒိဋ္ဌိကပါသွားတယ်တညာဘောဘာကတော့ဒိဋ္ဌိကတော့ကိုယ်ထဲမှာတညာပဲပေါ်လာကိုယ်ထဲမှာဘာနာမည်မှမရှိဘာဖြစ်လဲမရှိဘောင်းလည်းမရှိဘောက်ဝါလည်းမရှိ။နောက်နေ့အဲ့နာမည်ဖတ်ပြောင်းလို့မရဘူးလား။အဲ့ကိုယ်ထဲမှာတော့ဘာပဲရှိတညာပဲရှိတာ။အဲ့တညာလေးကိုကိုယ်ထဲမှာပေါ်ပြီနဲ့တဲ့လား။ကိုယ်တညာဒီဘက်ကအာရမဏပစ္စည်းရောဆိုတတ္တာယမကျေစုပြလိုက်မှာဟိုကတညာပေါ်လာ။တတ္တာယမကျေစုပြလိုက်အဲ့တညာပေါ်လာ။အဲ့ဒါညာကိုတင်ရတယ်ဒီကနောပြောရင်ဒီတတ္တရိမလေးအကြောင်းတတ္တရိမအကြောင်းတရားကျင့်စုလိုက်တော့ဟိုထဲမှာတညာလေးပေါ်လာအကျိုးတရားအဲ့ဒီညာကိုနဲ့ဆိုင်တယ်ဆိုင်ဘူးဘုရားရှင်လေးအဲ့ဒီညာလေးပေါ်ပြီးမပြောင်းပါနဲ့လို့ကိုလုတ်တာလို့ရမယ်သူကမတ်ဖြူလို့ပေါ်ပြီးမတ်ဖြူတညာပေါ်တယ်မတ်ဖြူလို့လဲဆိုတော့အဲ့ဒီမတ်ဖြူတညာရှင်းသေးလားမရှိတော့ဘူးမတ်နီလို့လဲခေါ်လိုက်ရောနောက်မတ်နီတညာထပ်ပေါ်ပြန်မတ်နီလဲဆိုတော့ရောအဲ့ဒီမတ်နီတညာရှင်းသေးလားအဲ့ဒီညာလေးကိုခဏနေပါဦးလို့တားထားလို့ရတယ်။ညာနောက်နံပါတ်ကိုပေါ်လိုက်တယ်နောက်တညာကိုမပေါ်လာ။အဲ့ဒီညာကိုနဲ့ဆိုင်တာ။ဒီဘက်ကခေါ်တဲ့အဲ့ဒီညာရဲ့ပေါ်ပေါ်တယ်။အဲ့ဒီညာကိုနဲ့ဆိုင်တာ။အဲ့လိုတစ်ခါမှအဲ့လိုနဲ့ကြည့်တဲ့ဒိဋ္ဌိကပြုတ်ပြီးအဲ့ဒီညာငါနဲ့မဆိုင်ဘူးလို့သိရော။ဒါနဲ့သူ့တညာကိုဘာယူရငါယူရတာ။ငါမှတ်ထားတယ်ငါသိတယ်ငါတတ်တယ်။ဟင်လား။ဟာဖန်တဲ့ကောင်းတာအဲ့တညာဘုံမှာတော့ဒိဋ္ဌိနဲ့သိပိုက်တာအဲ့လိုနေနေနှလုံးသွင်းတတ်လို့ရှိရင်ဒိဋ္ဌိပြုတ်ကဆံတမတကပါလုံးတက်လာပြီကြံတတ်တာဒိဋ္ဌိဆိုဘလို့ဖြုတ်ရမယ်ဆိုသူသဘောပေါက်တာဒိဋ္ဌိဘလို့ကတ်တယ်ဒိဋ္ဌိကိုဘလို့ဖြုတ်ရမယ်ဘလို့နှလုံးသွင်းရင်ဘလို့ဖြုတ်ရမယ်ကိုယ်ထဲမှာအခုပြောနေရတဲ့ဟောစဉ်ဖြစ်စဉ်မျိုးစပြောနေတာကိုယ်ခန္ဓာထဲမှာဘလို့ဖြစ်နေရလို့စတိခွင့်ရတယ်အဲ့တော့လေဒီခေတ်မှာဟိုပညာတတ်တွေတော့ပေါ်နေပါလေကိုကအတ္တအနတ္တလို့လေဒီအင်္ဂလိပ်စာခက်ပါအောင်တချို့လေဒီအင်္ဂလိပ်စာလုံးလေးတိလိုက်ရလို့ရှိရင်အများကြီးအကျိုးများတယ်ပေါ့နော်ဒီဟာလေးကိုနည်းနည်းအင်္ဂလိပ်စာလုံးလေးပြောပြမယ်ဒီဘီအကပူတယ်တေဇောတာဒီရေထဲကိုဒီအပူကဒီရေထဲကိုဥပြောင်းသွားရင်မရှိဘူးမရှိတဲ့အတွက် तू ကဘာမရှိဘူးဆိုရင်ဒီအကြောင်းအကျိုးတော့မှန်တယ် तू ကဘာနဲ့မရှိဘူးလဲ connection မရှိဘူးအပူတက်ကဒီအောက်ကနဲ့ဒီအပူကို connection
မရှိဘူးဒီမိရဒီရေကိုသူကဘာနဲ့ပဲခြေသူပြရတော့ condition နဲ့ပဲခြေသူပြတယ်အခြေအနေပြမှုနဲ့ပဲခြေသူပြတယ် condition လို့သူတိုက်ရိုက်ဆိုင်လွယ်ပြီးတော့ဆိုးရတယ်မရှိဘူး condition မရှိဘူး condition ရှိတယ်ဒီ condition နဲ့ယူရင်အတ္တ condition နဲ့ယူရင်အတ္တကဲ condition နဲ့လားခြေသူပြတယ်အကြောင်းတရားအနေနဲ့ condition နဲ့ခြေသူပြတယ်အဲ့အပြလက်တိတ်လားနေပူရဲနေပူရဲအမလေးပူလိုက်တာနေရပူရဲဟုတ်နေရအကြောင်းတရားနေတဲ့ခြေသူပြူရဲနေရလည်းခြေသူပြူကိုအထဲမှာလည်းတည်စောတဲ့ရှိတယ်ကိုအထဲမှာတည်စောတဲ့ဖောက်ပြန်လို့ကိုပူတာနေပူလို့ဟုတ်နေရအကြောင်းတရားနေတဲ့ခြေသူပြူရဲသူကလည်းခြေသူပြူရဲကိုထဲမှာရှိတည်စောတဲ့ဖောက်ပြန်သွားတာသူတော်သူဆုံးကိုထဲမှာရှိတည်စောဖောက်ပြန်လို့ကိုပူသွားတာနေပူလို့ဟုတ်နေရတယ်မဲ့ခြေသူလို့ပြူကိုတကယ်ပူရပါရပါကိုတင်းကတေစိုးရပူရနေပူရရေကိုမသိဘူးခင်းရည်လေးပူကိုတောက်လိုက်ရှာပူတော့ဘူးအာလူပြလေး connection တိုက်ရိုက်စရာအာဒီခင်းရည်ရပူလိုက်တာခင်းရည်ပူတာကျွန်တော်တိုက်ရိုက်တည်ရတာမဟုတ်ဘူးခင်းရည်ကခြေသူလိုက်ပြီးတော့ရှာထဲမှာရှိတဲ့တေစိုးတွေကိုထုတ်ပြန်ပြောင်းနေတယ်အဲ့ဒီရှာထဲမှာရှိတဲ့တေစိုးတွေပေါက်ပြန်ပြောင်းနေတယ်တော့ရှာကြီးပူတာကြီးတည်ရတယ်အာခင်းရည်ပူတဲ့တော့ခင်းရည်ထွေးပြလိုက်ရှာချင်းချင်းအေးလာအေးဘူးသူလေးရဲ့ရှေ့တေစောတွေပြောင်းနေနေလို့ရှိနေတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီခင်းရည်တွေကပူရအောင်တည်တယ်မဟုတ်ရှာတွေကတေစောဖောက်ပြန်ခံတယ်ကိုတည်တာဟင်းလားအဲ့လိုလေကျွန်တော်ကတစ်ခါမှမစဉ်းစားခဲ့ကျွန်တော်က connection လို့လေခင်းရည်ပူလို့ပူတယ်အဲ့လိုကြီးတည်တယ်ဟင်းလားအဲ့လိုလေနားမလည်ဘူးသုတ်ပြီးနောက်တစ်ခုကပြောချင်တာကအင်္ဂလိပ်စာလုံးတွေကိုတက်တက်ပြန်ဆရာအင်္ဂလိပ်လိုလိုပြောနေအောင်မင်းတို့ဆိုလို့ပေါ့ဘူးအချို့ကလည်းဒီအင်္ဂလိပ်စာလုံးတွေနေရအချို့အင်္ဂလိပ်စာတွေနဲ့သိတဲ့လူပြောနိုင်ပို့ထားတဲ့သဘောပေါက်တယ်ဒီဟလာအနတ္တ condition နဲ့ခြေသူပြူတဲ့ connection လုံးကအရှိကိုအကြောင်းတရားနဲ့ပြောတယ်အခုကလည်းဒီအခုဟလာဒီအတ္တနဲ့အနတ္တမှာကျွန်တော်မြင်စင်ကြီးရနေရှိတယ်ကျွန်တော်မြင်စင်ကြီးကအကုန်လုံးကလူလိုက်ကြည့်နေတယ်တဲ့လူတွေကအဲ့လိုတိပေါ့ဘူးခရားကဟိုအာယုံကကျေးဇူးပြုမှာဘက်ကမြင်စေကြီးကပေါ်သွားတယ်။အာယုံကကျေးဇူးပြုမြင်စေမပေါ်ဘူးဆိုတော့လေ။အဲ့ဒါကိုအင်္ဂလိပ်လိုပြောမယ်ဆိုရင်ကျွန်တော်တို့ကရင်တော့ subjective view ဒီဘက်ကပဲခေါ်လိုက်ချင်တယ်။ငါမြင်တယ်၊ငါသိတယ်၊ငါကြားတယ်။ခုပြောရမှာဘူး objective view ။ဘယ်ဘက်ကကြည့်ရမလဲ။အာယုံကကျေးဇူးပြုလို့ပုံသိမရဘူး။ဘယ်ကအာယုံကကျေးဇူးပြုလို့ပုံချောက်ဝင်ရမလဲ။ဟုတ်လား။ခုရှာမှာဘူးအစားတင်တာကအကြောင်းတရားကိုနဲ့ဆိုင်တယ်။ခုကရှာမှာဘူးတင်ပေးရတယ်ကိုဖီတောက်တော့ခမင်းဆန်ဆန်ရှာဝင်လေရောက်လေရတာလေးပေါ်လာချိုးရချင်တာကကိုလည်းဆန်ချိုးတရားကိုလည်းအကြောင်းတရားကိုရှာဝင်ရောက်ကိုကတင်ရလေအကြောင်းတရားကိုလည်းဆန်တယ်ချိုးတရားကိုလည်းဆန်တယ်အခုတော့ကောင်းလိုက်တာဒါလေးရောဘယ်ရောက်ဝေးတာလို့လို့ဖြစ်ကုန်ရောသူကဒီကောင်းလိုက်တာလို့ကိုကသိမ့်ပဲငါကောင်းတယ်ငါစားလို့ကောင်းတယ်အမအဲ့ချိုးတရားကိုလည်းဆန်တယ်အဲ့လိုလေးနဲ့နှလုံးသားနဲ့တရားအမြဲတမ်းရမှာဒီကြာဉ္ဇာတိတွေမှာလေအဲ့လိုလေးသာဆင်းနေလိုက်ဝိပဿနာအိမ်နေတရားရတာဟမ်လက်စွာပြရလိုက်တယ်ပြောဟုတ်ပါအိမ်ကြီးကဒီလူဘခုနှစ်သိန်းလောက်ငါးသိန်းလောက်ကတော့တော်တယ်ပဲအဲ့လိုလည်းဖြစ်ရတာပတ်တာအဲ့လိုတိတော်လို့ဖြစ်ကုန်ရတာပဲဟုတ်လားအိမ်မှာနေထိုင်နေတယ်ဟုတ်လားတော်တယ်ပဲအဲ့အခြေခံမျိုးကတည်ပြီးတော့နော်အဲ့လိုနဲ့ဒိဋ္ဌိဖြစ်တာဘယ်လိုမှမဆိုင်ဘူးအဲ့ဒါကဘာလဲတော့ကျွန်တော်ကစဉ်းစားရင်လေဟုတ်ကဲ့ဒီ objective view ကနေစဉ်းစားတယ်။အာယုံကခြေသူပြုလို့ငါကြားတယ်ငါမြင်ရတယ်လို့မသိဘူး။ငါပဲငါဘက်ကငါမြင်တယ်ငါကြားတယ်ဒီ subjective view ကလည်းကြည့်။အဲ့ subjective view ကကြည့်ရင်အတ္တ။ဟုတ်ကဲ့ objective view ကကြည့်ရင်အနတ္တ။ဟာဒါလေးကလည်းကိုယ်နှလုံးသွင်းတဲ့အခါချွတ်ကျိုးစကလုံးလေးနဲ့သဘောပေါက်တာလည်းရှိတယ်။ဟုတ်လား။ဒါအင်္ဂလိပ်လိုပြောတာမဟုတ်ချွတ်တဲ့ဒါလေးနဲ့သဘောပေါက်တာလည်းရှိတယ်။အဲ့ဒီကျွန်တော်အတ္တအနတ္တလေးဘာညာခန္ဓာဉာဏ်ရောက်လို့ပါဆိုဒါပါပဲဆရာတော်ကြီးသုံးပြောတာအနတ္တစိုက်တော့ခုဘက်ကကြည့်ရမယ်ကျွန်တော်တို့ဒီဘက်ကယူရဲကြည့်နေအာရမဏပြည့်စုံရောဗဇက်ကတာညွတ်တယ်တကယ်တိုင်းလက်တွေ့ရမတုံ့ချက်တယ်အာယုမကျေးဇူးပြုတာအဲ့ဒါအကြောင်းတရားကိုယ်ထဲမှာပေါ်တာကကျိုးတရားအဲ့လိုတစ်ခါမှနှလုံးမသွင်းဘူးနော်အဲ့လိုလေးညာနှလုံးသွင်းတတ်လို့ရှိရင်စပြီးတော့ဟုတ်လားဒီအတ္တအနတ္တလေးကိုနားလည်လာမယ်ဒိဋ္ဌိတွေဘလို့ကတ်တယ်လူပြုတ်သွားလဲဆိုလဲတိလာမယ်ဟဲ့လားအဲ့လိုလေးလေးနားလည်ခွင့်ရရင်းနဲ့ဒါခဏပြထမအဆုံးပေါ့နော်ဒီခဏတင်ရလေးကတော့ဒီပြထမပိုင်းကတော့ဒီတော့ပါမယ်ဒါလေးတွေကိုခုနားပြီးတော့ခု
ူပြောပြရတယ်သဘောမပေါက်တာလေးပြန်ပြီးတော့မြင်မြန်လို့ရပါတယ်ဆွေးနွေးလို့ရပါတယ်ဒီနာလေးလာကြမယ်နော်